ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်မန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်18ရက်22လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတစ္ဆာအနက်16ချက်ဏိယောရတစ္ဆာအနက်မှအေကိဝစ္စပုံနာဥပမာပြတရားတော်တခြားတရားတွေဘယ်လိုပဲသိပြီးနေညာတယ်လဲတစ္ဆာမသိသေးလို့ရှင်ကိစ္စမပြီးသေးဘူးလို့မှတ်ရသစ္စာမသိသေးရင်ကိစ္စမပြီးသေးဘူးလို့မှတ်ထားကြပါ။နေချာရကနေတာရဘယ်လိုပဲတဏ္ဍာကျေကျေတိပိရိကလာနေညာတယ်လေ။သစ္စာလေးချက်ကိုဒီပြန်လေအပြင်မထင်မြင်လာသေးလို့ရှိရင်ဒါကိစ္စမပြီးသေးတဲ့အလုပ်ပဲ။ဘယ်လိုပဲရောမပြီးသေးတဲ့အလုပ်ပဲလို့သေချာမှတ်ကြပါ။ဒါပြန်ရေးကြည့်ဆုံးမောင်းဝင်ဆိုသလိုသစ္စာတိမကိစ္စပြီးမယ်လို့ဘုရားတို့မှားရတယ်နော်။ဘာတိမကိစ္စသစ္စာတိမကိစ္စပြီးမယ်လို့ဆိုတော့မှတ်ထားကြပါ။ဘုရားတခင်ကုရမေကြီးကရန်ဘာခေါ်ပြီးကတော့တောင်ထိပ်တို့တက်သွားတယ်။တောင်ထိပ်တို့တက်သွားတဲ့အခါကျတော့တောင်ထိပ်ပေါ်ရောက်တဲ့အခါအောက်ဆန်းပြီးကလည်းရန်ကိုအကြည့်ခိုင်းရန်ကြီးခိုင်းတဲ့ခါကျတော့ရန်ကအောက်ဆန်းပြီးကလည်းကြည့်လိုက်။အာဒီပေါ်မြဲကြလို့ရှင်ယောရှာသားချာနဲ့ဝိညာဉ်ချုပ်မှာပဲ။အမှန်တန်ကြောက်เสียကောင်းတယ်ခင်ဗျာ။အမှန်တန်ကြောက်เสียကောင်းတယ်ခင်ဗျာလို့ဆိုတော့ရန်ဒါကြောက်เสียမဟုတ်ပါဘူးကွာ။တခါကြတခါသေးပါဒီဥစ္စာဘာမှကြောက်เสียမရှိပါဘူး။ကြောက်เสียရှိတာငါပြောပါမယ်ဆိုတော့ဒုက္ခဒေသမူရဒေသနေရဒေသမေကဒေသတပြိုင်တည်းသိတာမျိုးအဲဒီတပြိုင်တည်းသိတာမျိုးကိုမင်းဒီဤကဒုက္ခဒေသဤကသမူရဒေသဤကနေရဒေသဤကမေကဒေသလို့မသိတဲ့မှာပရိညာနဲ့ပိုင်းခြားပြီးကာလမသိသေးဒေသနဲ့ဆက်ချောက်ချက်နဲ့မသိသေးတာကအဖမန်တွေအဖမန်ဟိုအဖမန်ဒီကြောင့်မျိုးကိုကြားစရာတွေအများကြီးရှိသေးတယ်။ဒီကြောင့်ကြောက်စရာမရှိဘူးလို့ပြောလိုက်။ဃာရမတွေပါကြောက်စရာကောင်းတယ်။ကြောက်ကြောက်စရာသစ္စာမသိတာကြောက်စရာကောင်းဆုံးကြောက်စရာတခါကြားပြီးနောက်ထပ်သေးစရာမရှိပါဘူး။သစ္စာမသိတာရတော့ဖြင့်ဒီကြောက်တဲ့ကြည့်ကြဲတဲ့ပရိသေကြောက်ပိုကြောက်နာကြောက်သေးကြောက်သူရောသာဘဝရောဖြစ်တဲ့ကြောက်တွေကြားเสียကသစ္စာမသိသေးတဲ့ကာလပတ်လုံးအမြဲတမ်းရှိသေးတယ်လို့မဆိုနိုင်ဘူး။ဆိုရပါမယ်။အဲဒါကြောက်เสียကောင်း။သစ္စာမသိသေးတော့ဘူး။ကြောက်เสียကောင်း။ဒါဖရဲကံကရမကြီးတေချာဟောတော်မူတဲ့အတွက်ဒီဘက်ကဓမ္မတွေပါကြောက်เสียကောင်းဆုံးလို့သစ္စာမသိသေးတာကြောက်เสียကောင်းဆုံးပဲဆိုတဲ့ရှင်ခင်ဗျားတို့သစ္စာကိုဖြင့်သိအောင်လုပ်ပါလို့ကျုံတိုက်တွန်းရဟုတ်ပါဘူးတိုက်တွန်းရနော်သစ္စာကိုခင်ဗျားတို့မသိတာဘုန်းကြီးနည်းနည်းရှင်းပြနော်သစ္စာတွေဟာမှလည်းမသိတာသမင်းစားရတာနေတိုင်းချက်နေတိုင်းစားနေတိုင်းကျင်းကျင်ငယ်ဆုံးနောက်ပြန်ကြရရင်စားပြန်တာပဲစားပြန်ပြီးခါကစားလို့ရလို့ရတယ်လို့စားလို့ရချက်ပြရတယ်လို့သဘောကြီးငြိမ်းငြိမ်းဆောင်ရတဲ့လို့ဒါရဒုက္ခတွေဆိုကြမလားဒုက္ခတွေဆိုကြမလားဒါကြီးဒုက္ခမထင်သေးလို့ရှိရင်လည်းသစ္စာမသိသေးဘူးဒါရဒုက္ခမထင်သေးရင်ဘာလဲဘယ်နဲ့ဝက်ကြီးဖန်မှန်ပြုပြင်ရတဲ့လို့မဟုတ်ဘူးလားဟုတ်ပါဟုတ်ပါဘူးဖန်မှန်ပြုပြင်ရတဲ့လို့ဘာသစ္စာဆိုကြမလားဖန်မှန်ပြုပြင်ရတဲ့လို့ဒုက္ခသစ္စာကိုဝင်လဲဒီဒုက္ခမျိုးကိုခင်ဗျားတို့ကမပင်ပန်းရှာပြီးကြလားကျွန်းနဲ့လူနဲ့စားရလူနဲ့အစွန်းမများရှိနေမယ်ဆိုကံကောင်းလို့ခင်ဗျားတို့အောင်မယ်
ကိုထုံးလို့အောင်မေ့စဉ်းစားတာကံကောင်းတာလားတဲ့ဒုက္ခရောက်နေတာလားဒုက္ခရောက်နေတာသင်္ခါရဒုက္ခပေါ့အဲ့ဒါကကံကောင်းလို့လားဒုက္ခရောက်တာလားလို့မေးကြည့်လို့ရှိရင်ဖြင့်ဘယ်နဲ့ဖြေကြဒုက္ခရောက်နေတာဒုက္ခရောက်နေတာတဲ့ဒုက္ခမရောက်လို့ရှိရင်ဓမ္မကိုစဉ်းစားပါအမြဲတည်းပြန်ပြီးဒီကရနေစရာနေမချာညမချာသူပြန်နေရတာလောက်ကြည့်ရအားတယ်လို့ရှိရမရှိပါဘူးဒါပေမဲ့မအားရလို့လုံးနေရတာဒီဘယ်နဲ့ရလို့ကဘာလို့မလဲလို့မေးလို့ရှိရင်ဖြင့်မနေတာလို့လုံးရတဲ့အလုပ်ကြည့်လို့ဆုံးပြချက်ချမနေတာဓာရီဘာဖြစ်လဲမနေတာဘယ်လိုလို့မေးလို့ရှိရင်ဒုက္ခရောက်လို့ပြုပြင်နေရသဘောကျလားမှန်ပါဘူးဘာပါလဲဒုက္ခရောက်နေတာတော်တော်များများတဲ့ဝတ်တွေချုံရယုံရတော်ကြခွာရခဲ့ရဒီကကြည့်တော့မလုပ်ရဘူးအားလုံးလုပ်ကြရတယ်ဓမ္မတော့မလုပ်ပါနဲ့ဆိုလို့ရတယ်ဒါတွေကဘာဖြစ်လို့လုပ်နေရတာလဲဆိုလို့ရှိရင်ဒုက္ခရောက်လို့ချုပ်ဒုက္ခရောက်လို့ခွာရတာအဲဒီဒုက္ခရောက်တော့ချုပ်ရအပူဒုက္ခရောက်တော့ခွာရရောခင်ဗျားတဲ့ဥစ္စာကိုကိုရှိလို့ကိုချုပ်ကိုရှိလို့ကိုယုံဆိုပြီးခင်ဗျားတို့ကဝင်ငန်းမြင့်နေလိုက်သေးဘဝကမြင့်နေသေးတယ်ဒုက္ခမှမသိတဲ့ကြံကအင်းဒီကျိုးကိုမျိုးဟာတော်သေးတယ်သူများမှဒါဝိဒါရှင်ဖြစ်နေတယ်လို့ဥက္ကမတော့ဘဝမြတ်မြတ်သေးတယ်ဘဝမြတ်မြတ်သေးတဲ့ဓမ္မရရှိတဲ့ပုဂ္ဂိုလ်တွေကဘဝမြင့်ညာဘူးလားအင်းဘဝမြင့်တာဒုက္ခမသိလို့ဒါအရတော်တယ်လို့အောင်းမိသုထုံးရည်မိသူတို့ဘဝမြင့်နေတာကဒုက္ခသိလို့လားမသိလို့မြင့်နေတာဟောဒါဖြင့်ဒုက္ခသိပွေရလားမလွယ်ပါလားဒုက္ခသိပွေရခဏနေကြတော့ဘာမှမလွယ်ဘူးနေတော့ရှာစားဖို့ချုံလုံးနောက်ခါကြရရှင်လဲရှာပြန်ပြီစားပြန်ပြီဟုတ်ပြန်ပြီချုံပြန်ပြီစွန့်ပြန်ပြီဒါလည်းနေတယ်ဆိုတာဟုတ်ရတော့ဒီတိုင်းနေဘူးလားပြပါဘူးဆိုဒုက္ခရောက်လို့ဖာထွေးဖေးမှနေရတဲ့လုံမှတပါဥက္ကမဘာရှိဘာမှမရှိပါဘူးအဲ့ဒီဒုက္ခတွေကြတဲ့ခမားတို့ကမမြင်တော့အော်သစ္စာသိဖို့ရအတော်ခေရင်ပါလားဆိုတာဥပ္ပကြီးကပေါ်လာဟုတ်ပါဘူးဒုက္ခရှိရနဲ့ဒုက္ခရှိမှမသိဘူးဗျဟုတ်ဟုတ်ဘူးလားဒုက္ခရှိရနဲ့ဒုက္ခရှိမှမသိတာဒီဘာမသိတာတော့မေးဘယ်နဲ့လဲမသိတာအရင်ဒုက္ခမသိတာဒီလို့တည်းဟာခမားတို့လောဘနဲ့လှုပ်ဒေါသနဲ့လှုပ်မောဟနဲ့လှုပ်ဆိုပြီးမလှုပ်ကြပါဘူးလားလှုပ်ကြတယ်ဒီလောဘဒေါသမောဟကအကျိုးပေးမှာပေါ့ဗျာပေးလို့ရှိရင်လည်းပရိဘဒုက္ခတွေကြုံရဆုံးရမယ်ဆိုတာဒီကဓမ္မတွေဧကမမဟုတ်လားသတိစွာပြီးတဲ့ပုဂ္ဂိုလ်ဖြင့်ဒီလှုပ်ကြောင့်လှုပ်မှပဲလို့မလာဘူးလားဒါပါဘူးဒီလိုကတော့သမဆာပြီးပြီးစားတဲ့ကိစ္စညံ့အောင်လုပ်မကွာတော့ဘုရားကြောင့်ရပြန်ပြီခြုံတဲ့ကိစ္စညံ့အောင်လုပ်ပြီအဘုခွာရပြန်ပြီခွာတဲ့ကိစ္စငြိမ်းအောင်လုပ်မယ်လို့ခင်ဗျားတို့အဲ့ဒီအချိန်လာရလားလာတော့ဘာရောက်မလာပါလိမ့်အားဖြင့်သစ္စာမသိတာကလည်းနည်းနည်းလားများများလားလို့ဆိုတာတရားဓမ္မတွေရှင်းစမ်းပါများပါဘူးဒါဖြင့်ဘုရားလိုပဲကြည့်တော့စဉ်းစားကြအောင်အတော်သိခဲ့ပါလားဆရာတပည့်တို့အတော်သိမင်းမနေတဲ့ပုဂ္ဂိုလ်တွေသူတယောက်မို့ခြုံလိုက်ယုံလိုက်ခွာလိုက်ရွှေလေးမွှေလေးတိုက်တန်လိုက်ခြင်းခြင်းငယ်ဆက်လိုက်ပြီးနိုင်တဲ့လှုပ်လာမပြီးနိုင်တဲ့လှုပ်လာမုန်းတခါပြီးတယ်မပြီးနိုင်တဲ့လှုပ်ကိုဒါဒုက္ခရောက်နေတဲ့လှုပ်ပဲဒါရင်စက်သိမ့်မှတော်မယ်ဆိုတာကခင်ဗျားညည်းဘူးရဲ့ညည်းဘူးဟာတန်သစ္စာမသိလို့မညည်းတာဘာလဲဘာမသိလို့ကဲသစ္စာခင်းတယ်ဆိုတော့ပေါ်လာပေါ်ပါဘူးရန်တော်ရဲ့မြတ်စွာဘုရားမြန်မာဆရာတော်မြန်မာဆရာချုံရုံရလို့ရှိရင်ပဲခင်ဗျားတို့ကကံကောင်းကြောင်းတွင်လို့တော်တော်သေးရဲ့ဆိုတော့သစ္စာကိုကြိုက်ဒုက္ခရောက်တာကိုဘယ်နဲ့ဖြစ်မကြိုက်ဆက်လိုက်ကြပါဒုက္ခကိုပြင်းညာပန်းရှားပြီးတော့ဥက္ကမရဲ့နင်းနေရတော်လောက်မှာဗျာခင်ဗျားတို့အဲ့ဒီဒုက္ခသစ္စာဘာဖြစ်နေလဲရှင်မပြရသေးတယ်ဓမ္မတို့ဒုက္ခသစ္စာဆိုတာကြိုက်ခေါ်လာနေနေတော်လို့ထားခဲ့ရမှာလားထားခဲ့ရမှာပါကိုထုံးဒုက္ခသစ္စာပြိဝိရဉာဏ်နဲ့သိဖို့ခဲနေဆိုတာကိုသေချာခေါ်ပြောတော့ကိုတဲ့ဘယ်နဲ့နေကြတယ်ဓမ္မတို့အဲ့ဒါခေါ်ရမယ်ဘူးလားဒုက္ခလုံးနေရနဲ့ဒုက္ခမှန်းသိရလားမသိဘူးဩဆက်တွေ့တယ်ဒါဖြင့်
ကောင်းတာကြောင့်ကြီးကကြောက်စရာမဟုတ်ဘူးတဲ့ဥပ္ပကြီးကဒီသေးစွာမသေးတဲ့ခင်ဗျားတို့ဒီလောက်ကိုတော့တော့မောဧကမေစရိယမာနာရင်းနဲ့ကျောင်းရဲ့ဝေကျလုတ်ချက်ပိုင်းချက်ပြောချက်ဆိုချက်အလုပ်တွေမလုပ်ပြီဘူးလားဟုတ်ပါဘူးဥပ္ပကဖန်တာဟိုကြောင့်ကြီးမျိုးကတခါကြတခါလေလားခင်ဗျားတို့ကချိန်ကောင်းများစွာမလွတ်တမ်းတည်ရမှာလားမလွတ်တမ်းတည်ရမှာဘာမသိလဲသစ္စာရှိတယ်။ဒါကခင်ဗျားတို့သစ္စာရှိရနဲ့သစ္စာမသိတဲ့ဟာအဲကမ္မရဲ့အတော်ခရင်နဲ့ဥပါရင်တော်ခရင်နဲ့ခဲမဒုက္ခသစ္စာလေဗျာ။ဘုရင်ကဒုက္ခသစ္စာခေါ်နေတာ။ဒုက္ခသစ္စာရှိတယ်ကိုခေါ်ပြီးပြနေ냐တော့လေဒီဒုက္ခမျိုးကိုခင်ဗျားတို့ကကြိုက်နေလို့ချက်ချင်းကလည်းမပြောပါနဲ့တော့။ဒုက္ခတွေကြိုက်နေကြကောင်းမစားလို့ကောင်းမဝရလို့ကောင်းမဝကားလို့ဘယ်လိုဝဲသိနိုင်လို့အဲနေဘူးလေဘူးစရှိကြတော့မှလော့ပြီးဒီကာလခိုင်းလေးနေလို့ရတယ်စိတ်ဓာတ်လေးလင်းညင်းနဲ့ခံပြီးဒီကာလနေလို့ရတယ်ဆိုရင်ပဲခင်ဗျားတို့ကဩတော်သေးတယ်တော်သေးတယ်ကံကောင်းကြောင်းတင်လို့သူများနေဘူးမရှောင်လို့ရမရှောင်ပြေးရသွားရကိုယ်ဆင်းရဲစိတ်ဆင်းရဲတို့တော်သေးတယ်တော်သေးတယ်ကနေရတယ်သူ့ကိုယ်သူလည်းလင်းညင်းခံနေရဟုတ်ပြီနော်ဒီနေရာတွေကမရှိဘူးလားရှိပါပါဒီနေရာတွေကရှိရလုံးဝရက်ချက်ပေးနေရတဲ့ဒုက္ခရောရှိပါပါရောဒါတွေကဘာလို့သစ္စာတွေလဲဒုက္ခပါပါသင်္ခါရဒုက္ခတွေပေါ့ဗျာဟုတ်အဲ့ဒီသင်္ခါရဒုက္ခတွေကိုခင်ဗျားတို့ကဒီလိုမျိုးကတော်ပါသေးရဲ့လို့များဘဝညံ့ညံ့လိုက်သေးတယ်ဖြစ်မှာဖြစ်ရလေဒါကတော့ဘယ်နဲ့ဖြစ်နေတာလဲဘဝညံ့တာဘာမှမသိဘူးဒုက္ခပါပါဒုက္ခပါလုံးနေရတာပါတယ်အဲမိရဲ့ခိုင်းနေရတာကိုပြန်လဲခင်ဗျားတို့ကတကယ်အေးတဲ့သဘောမျိုးဒီလိုခိုင်းရရင်ကျေနပ်တဲ့သဘောမျိုးဥပါဝင်ဖြစ်နေတဲ့ဖြစ်ပေါ့ဗျာဆိုရဦးရတယ်ဟဲ့လားဟုတ်ပါဘူးမှန်ရင်ဆိုဦးလိုက်အခုပြောတဲ့ဒုက္ခတွေသိဖို့ခင်ဗျားတို့စဉ်းစားကြည့်စမ်းပေါ်ပြောလို့သာဩော်ဒါခဏခဏပြုပြင်နေရတဲ့ဒုက္ခပါလားဆိုတာအခုရေးရေးပေါ်လာတာရေးရေးပေါ်လာတာကိုလုံးနေပြီကိုမသိဘူးဒီမှာသမဇကောင်းတဲ့သမမမေစားရတယ်ဆိုဥပ္ပိဒုက္ခဒါဒုက္ခပြုပြရတဲ့ဒုက္ခပါလားလို့ကြီးမိရလားဒီဟင်းဆက်ချက်ပေါင်းကတော့ပြောပြောနေတာဟုတ်ကဲ့အဲ့တော့သင်္ခါရဒုက္ခသိသေးရဲ့မသိတော့ခင်ဗျားတို့သစ္စာမသိဘူးဆိုတော့ဒီလိုကြောက်ကြီးမျိုးကကြောက်စရာမရှိပါဘူးသစ္စာမသိတော့ဓာမျိုးထပ်ဆက်ရှင်ရဓာမျိုးနဲ့နေရင်ကျင်တ်တယ်ကျင်တ်တယ်ဆိုတော့ဆရာကလောကဗျာဆက်ပြီးတောင်းတာကဥပါဒံဗျာသမားဥပါဒံတွေကမလာဘူးလားလာပါဘူးဒါတော့ဘောဇတိစရာမရဏတွေကလာပါဘူးအဲ့ဒါကငါတို့တလန်ကျွလန်လွလန်ဆိုတာရှားတွေတွေဘာမသိလဲညောမသိတာလွန်နေပြီဗျာဒါကငါတို့ဘာဆိုမသိတာနည်းနည်းလားလွန်နေပလားလွန်နေတယ်ဘယ်လိုဖြစ်နေကြလဲအင်းခန္ဓာကိုယ်ကြီးကဒုက္ခရောက်နေတာဒီလိုမဟုတ်ရတဲ့စက်သိမ့်တော်ရေလိုများလာကြရလားလာပါဘူးဘုရားကောင်းနေပြီဘယ်တော့မတွေ့ခေါ်ပြနေတာနော်မတွေ့လို့ခေါ်ပြနေတယ်ခင်ဗျားတို့ကောင်းပြီဒါပြန်ရေခင်ကိုမကြီးရဲ့ခဏကဟောခဲ့တယ်အမတာသူတရားရနဲ့တယောက်ကြီးဟာအေးယဟန်ကြောက်စရာမရှိပါဘူးကွာတခါကြတခါသေးနောက်သေးစရာမရှိပါဘူးပြောဘူးလားနော်သစ္စာမသိတဲ့လူကခွန်းနဲ့တဏှာနဲ့တောင်းတလိုက်ဥပန္ဒံနဲ့ဆွဲလန်းလိုက်ဆိုတော့ဥပ္ပကြီးဘလောက်သူဒီဒီရောက်တဲ့ဆိုတော့ကြောက်ပန်းကြမလဲလို့ဘယ်တော့ထုတ်ကြည့်စမ်းရေတွက်မင်းရွက်တော့ရေတတ်နိုင်ရလားဒါကြောင့်ဘာမသိတာဆိုလို့မှာဒုက္ခတရားဒုက္ခတရားပြီးတော့ဒုက္ခသစ္စာမှမသိတော့သမုဒိယသစ္စာပင်မပဲဆိုတော့ဘယ်တော့လာမှာလို့များလာပါဘူးလားအေးဒါကြောင့်ဘုန်းကြီးတွေကဓမ္မတွေဖော်ထုတ်ပြောနေတာဟာခင်ဗျားတို့မသိလို့ဖော်ထုတ်ပြောနေတာဒီနေ့ကလည်းရေရလို့တဲ့ဓမ္မတွေကဈေးသွားလိုက်ဆက်ရသက်ဆက်လို့ဝယ်ပြန်ချက်သွားလိုက်မဖြစ်ပါလို့မတော်မှုပဲဒီဆိုင်သွားအောင်ပါပဲဒီအရေးပြန်ဆွဲလာအောင်ပါပဲဒီဘက်ကပါလို့မတော်မှုကြတော့ပါလို့ပါလို့ဒါလို့တဲ့ရေစာပြီးတယ်လို့လည်းမပြီးတယ်လို့ပြီးတယ်လို့ဒါပေမဲ့ပြီးပြန်နေရတာတော့ကောင်းလို့ပြင်ရတာလားဆိုးလို့ပြင်ရတာလားတတိပြင်ရတာလေဒီလိုပြင်ရတာစစ်တော့မရှိမရှားမို့တော်သေးရဲ့လူလူစစ်နေတာပြောတယ်ဥပ္ပကြီးကဘဝမမြင့်နေတာပါတော့ဘာကြောင့်တုံးသစ္စာမသိလို့
ဗမာရေဘက်ကရင်းမိရလားခင်ဗျားရေဆိုးပုံကြည်တံမုံတွေပေါ်လာပေါ်ပါလားလဲဘယ်သွားကြရင်ဆိုင်သွားဆင်းရဲကြတာဘာလဲပြုတ်ဖို့ရှားပြီးဒီကရယူခဲ့ကြတယ်ဒီတားရယ်ကလေးဆွဲပြီးပြန်ကြတယ်နောက်ချင်ဘာလို့မှတော့မပြန်နဲ့ဒါရတော့မှာပဲဒီလိုပြန်မှာပဲဒီဘက်ကဘာလဲမှတော့မပြန်တော့ဘူးတပည့်တွေတော့မပြန်တော့ခန္ဓာတွေအနာရကလည်းဆိုလို့ပြီးပြန်ရကလားလို့မေးတော့ဟုတ်ပါရဲ့လို့ဖြေုံပဲ။နော်။ဒါလည်းမကြည့်ရင်မရပါဘူး။နော်။ဉာဏ်ကြီးဉာဏ်ကမဆန်းရ။မရ။ဉာဏ်ကြီးကမပြေ။မရ။အဲ့ဒီဒီလောက်တောင်လူမမာကြီးပြုတ်နေရတဲ့ဒုက္ခနဲ့ပြုဒီလိုပဲပြုတ်ပြရစုပြရစီပြုတ်နိုင်စုနိုင်ပြရစီလို့များခင်ဗျားတို့ကစုများတော့တောင်းလိုက်သေး။နော်။ဒုက္ခမမြင်တဲ့ပြင်။ဒီလိုကြိုးရမရတော့ချောင်းချောင်းလေလေနဲ့ရှင်ပြင်ပြုတ်နိုင်စုနိုင်တဲ့ဘဝမျိုးကြုံရပါလို့အမဒုက္ခသစ္စာသိတော့ပြီလာလားမပြီလာလားမပြီလားဒုက္ခရာရှင်ရာသစ္စာရာမဟာဥက္ကမရာဒါကိုရင်းစုတောင်းอยู่ပါသေးတယ်ဆိုတော့လွယ်လိုက်တယ်လွယ်မှာဘာရမရကနေရတယ်ဘာပြောင်းလဲဘာပြန်ခလုံးကကြောက်ကြီးရဥပ္ပတ်ကြောက်เสียမရှိဘူးဒါမပြီလာဘာဆိုလို့ညာဘူးကြောက်ကြီးဘူးကြောက်ရတော့ဒါမပြီလာလုံးမြတ်လက်ပြီးကနာဥပ္ပတ်ရှင်နဲ့ဥဒ္ဓမေဖေရမာနရေနဲ့ဥစ္စာမလုပ်ဘူးလည်းလုပ်တော့လုပ်တော့ခဏကအတူတရာနဲ့ယောက်ျားကြီးကိုခရရမေးတဲ့ဒီရမင်းယောက်ျားကြီးကြောက်သွားရင်ဘယ်နဲ့နေမလဲရိုးရှာသွားကြပါဗျာအမှန်ကြောက်ရကောင်းတယ်ဒီတဲ့ကြောက်ရကောင်းတယ်များရှိသေးလားလို့မေးတော့ဟာဒါပါဖြစ်လိုက်ကြုံဘုရားဖြစ်လိုက်တယ်ဒုက္ခဒေသာမသိတာကြောက်ရကောင်းတာကိုတော့ဖာမန်တရားမှာတဲ့ရင်းကြရတာတရားပါဘာမှဟိုဘာမှနေဘာမှဒီမဆော့တော့ဘောဘဒီကောင်ဖြစ်ရဘူးလားဒါကြောင့်ဝေဒနာအနစာရရင်လည်းအော်စားရတာဒုက္ခပဲ။ဘာကြောင့်ဒုက္ခ?မပြည့်ရင်ဘာနဲ့လဲလိုက်မှာ?ခန္ဓာကိုယ်ကြီးကမှုမိုက်ပြီ။ဟုတ်။သဘောကျလား?အဲ့ဒါမပြည့်ရင်ဘာနဲ့လဲမယ်ဆိုတာသူကမဟုတ်လား။ဟုတ်။အဲ့ဒါသူပြည့်ရင်ရတာလေတနေ့အမှုလားလို့ပြောပြန်တော့။မေရဒုက္ခ။ဟမ်?မေရ။နေတိုင်းဆိုတော့နေတိုင်းဒုက္ခရောက်လို့နေတိုင်းဖေးမှနေရတာပေါ့။နေတိုင်းဒုက္ခမရောက်ဘူး။ရောက်ပါဘူး။ဘယ်တော့မှမဖေးမနေဘဲလို့ရှိသေးရဲ့။ဒါကြောင့်ဘုရားတို့ခန္ဓာကိုယ်ကြီးဟာဖေးနိုင်မနိုင်၊ထူနိုင်၊ပွင့်နိုင်မ။ပြင်ယုံကလေးဆိုတာပြင်ယုံလေးကသူ့သဘောသူမဆက်ပါဘူး။ဇရာမင်းဒီဇရာနာတိတော်ဇရာဘောမလန်ဗျာဒီမင်းဗျာဒီနာတိတော်ဘုရားကလန်တယ်လို့ခေါ်ရလား။ဟုတ်ပါဘူး။ဇာတိကဇာတိပဲကွာသူမနိုင်ဘူးကွာ။မရဏဘုံမရဏနာတိတော်ဟုတ်လား။ဒေရှင်တရားသေမှာပဲကွာမလွန်နိုင်ဘူး။တပြုပြင်းရနဲ့ဘာဖြစ်လာတာတော့ပြုပြင်းရတဲ့တွေ့ရတဲ့ဒုက္ခပါဗျာဒါပြန်ပြုပြင်းတဲ့ဒုက္ခလည်းစမသိဟောက်ပြန်ပြည့်စည်တဲ့ဒုက္ခရောစမသိအဲ့တော့စမသိတဲ့အလုပ်ကြီးကိုခင်ဗျားတို့နေတိုင်းချင်းနေရတာဩဒါသင်္ခါရဒုက္ခပါလားလို့ဒုက္ခမှာအမှန်ပါလားရှင်ရဲလို့ကိုမရတဲ့ဒုက္ခမကြွေးရင်မရတဲ့ဒုက္ခပါလားမထင်ရင်မရတဲ့ဒုက္ခပါလားမကြုံရင်မရတဲ့ဒုက္ခပါလားဒီကြတော့သိမှပဲကွာဒီလိုများခင်ရတော့လာရတာလာတော့ခဲ့လိုက်တာကိုချက်ကအသိခင်ပါပါမလာတဲ့ပြန်ခဏကစူတောင်းပြင်းပြလာသေးတယ်ပဲဥပဒေရဒီလိုကျိုးလို့ဒီလိုမျိုးလို့ဒီလိုချောင်းကဒီလိုရောင်းရလို့ရှင်ကန်းကန်းကြောင်းတဲ့လို့တော်တော်သေးရဲ့မလာဘူးလားလာပါဒါပြန်ဒုက္ခပါလို့ယူတာတော့ဥပဒေတောင်းပါဒုက္ခသိလို့လားဒုက္ခစူတောင်းတာမသိတော့ပါဖြစ်ကြိုက်နေတယ်ကြိုက်တော့ဒီမျိုးကိုနောက်ရမယ်ဆိုရင်လည်းဆူတောင်းရင်မလားမရှိဘူးယူမှာပါအဲဒုက္ခသစ္စာဒီလိုတိုင်းခြားပြီးနေနေတော့လို့လုပ်ခေါ်ရတယ်ဒါရမလေးဘယ်ရောက်ဆူတောင်းอยู่ပါလိမ့်မလဲဆိုတော့အဲဒုက္ခအစ်စ်မသိလို့ပဲခင်ဗျာဆရက်ကွာသိပါဘူးဘာမဆရက်ကွာသိပါဘူးဘယ်လိုလဲဆရက်ကနော်ဒါဒီနေ့ပြောတဲ့ဒုက္ခခင်ဗျားတို့တွေ့ရင်လေခင်ဗျားတို့ရဲ့ဒုက္ခကဒီကြာစမ်းရတော့ဗာဖြင့်ဒုက္ခမကောင်းတော့ပြရတာကြည့်ပဲဟုတ်လားမနေနိုင်လို့လောက်ရတယ်လို့ကြည့်ပဲဟုတ်တော့ကြည့်ရလားမကောင်းတော့ပြရတယ်လေဒီနေ့ခန္ဓာကိုယ်ဘယ်နှခါတော့မကောင်းတော့မကောင်းတော့ရှားထိုးရတယ်ဒီကောမကောင်းတော့ချမ်းသာရမှာတယ်ဒီကောမေတ္တာမကောင်းတော့ညာညာဖြေရတယ်ဒီကောမကောင်းတော့ဒီကောညာညာညာနဲ့တခါပြန်ပြီးထိုင်ရကိုယ်ရရှားရတယ်ဒီကောတပတ်သစ္စာမကောင်းတာဟုတ်တယ်ဗာသစ္စာအဲ့ဒီဒုက္ခသစ္စာတွေကိုမကောင်းလဲမကောင်းလဲတော်ပြီကွာဇတ်သိမ်းတော်ပြီကွာဇတ်သိမ်းမင်းဒုက္ခမှန်ပြီ
ဆိုပြီးကလာခင်ဗျားတို့ဒီဒုက္ခမှန်ပြီပြီဆိုပြီးသူ့ပေါ်မှာကျင်းလာတဲ့နေမြာပါရပါရဲ့လားလို့မေးလိုက်တယ်။ဟုတ်ပါဘူး။ဘာဖြစ်လို့ကုန်များဒုက္ခမှန်ကိုမသိဘူး။ဒါဥက္ကမလွန်ကုန်ခြင်းနဲ့မသိတာပါလေ။ဟမ်ဘာသာမတော်ကခင်ဗျားတို့မသိတာကလည်းဖြစ်နေတော့လောကကြီးရင်းမကြရအမလည်းမသိတာလောကုံကြီးဆိုတော့ခဏငါကြောက်တယ်ခင်ဗျားတို့မသိတာကြောက်နောင်ဘုရားဘဝမဆုံးဘဲနဲ့ဒုက္ခကြုံရမှာနဲ့ခဏငါတခါကြသေးမဲ့ကြောက်နဲ့ဘယ်ကြောက်ရတော့ဘောဆောင်ဘောဆောင်တခါကြသေးမဲ့ကြောက်ကိုမကြောက်ပါဘူးတခါပဲပြေရဟုတ်လားသိကြမသိရင်ဒီကြောင့်မျိုးပေါက်တွေ့မသိတာလည်းခင်ဗျားတို့ကတခါလည်းလွမ်းသမဆာကောင်းလို့ရှိရင်တမျိုးဒုက္ခသစ္စာလည်းမတွေ့မိဘူးဟုတ်လားအိတ်ကောင်းနဲ့အိတ်အားနဲ့လည်းကြည်ရင်ရှိလာလို့ရှိရင်ဒုက္ခသစ္စာလည်းတွေ့မိရလားအိတ်အားကရင်းရင်းအကွာကောင်အဲဒါဒုက္ခရောက်လို့ပဲလို့ပဲတွေ့မိရလားဘာမှမပြောဘူးဆိုတော့ကြားရလားအတော်ဆုံးမလို့လားဒါကဒုက္ခသစ္စာကိုခင်ဗျားတို့မသိသေးကြရပါလုံးခဏရောက်ကြည့်ကြရင်တခါခါသိမယ်လို့သင်ပြချက်ချဒုက္ခသစ္စာမသိလို့ရှင်ဒီဒုက္ခကိုကံနဲ့ခင်ဗျားတို့ဆူတောင်းကြည့်တော့မယ်ယခုလည်းကြိုက်နောက်တော့နောက်လည်းကြိုက်ခြင်းလေခင်ဗျားတို့ကဒုက္ခနဲ့အုံကောရှင်ကောတိုင်းမပြည့်ဆိုတာချုပ်ပင်းတယ်ဘယ်လိုလဲတခါမသိလို့ဒါသစ္စာမသိဘူးကဲဒီနေ့တော့ရှင်ခင်ဗျားတို့ခင်ဗျားတို့ကြိုက်နေတာဟူသေးဘုန်းကြီးကလည်းပြောခဲ့ပါတယ်ဘာယုတ်ပါလိတော့လာတဲ့ညမပဲလိုက်ကြိုက်ပါလို့ဆိုတာကမှန်ဒုက္ခကိုကြိုက်ဟမ်ငါတို့ကြိုက်နေတာပါလားယမဘယ်ရင်ဆိုတဲ့ဒီပြည်မျိုးဒုက္ခကိုကြိုက်ဒုက္ခဆိုတာပြင်းကြီးရတယ်ပိုင်းချရမယ်လို့ဖေရကမဟုတ်ဘူးလားနင်နေတော့မလက်ခင်နဲ့နင်နေရတဲ့ဇေကံရှင်ကပြဒီလိုထားရမှာမဟုတ်လားဒီလိုထားရမှာဆိုရင်ခင်ဗျားတို့ကကြိုက်ပြီးကလာနေပြန်တော့ဒီဒုက္ခကြီးနဲ့ဟာကခင်ဗျားတို့နဲ့အမှုကတည်းကပြည့်စုံလို့ရောက်ရဘုရားမှာဒီဒုက္ခကြီးနဲ့ပဲအချိန်ပဲယူနေတာလေလဲရတယ်ဥပ္ပါဒ်ဆိုတာကိုသူမှတ်ပြီးတော့မှန်ပါဘူး။ဒါကဘာဆိုးဆုံးများရှင်းရတာလည်းမှတော့ဘာမသိတာဆိုးဆုံးဒုက္ခဒေသမသိတာဆိုးဆုံးပဲဆိုတော့ဟုတ်ပြီခင်ဗျားတို့ခန္ဓာကိုယ်ကြီးကိုအစမ်းနဲ့ပြပြရတာလဲဒုက္ခသစ္စာရှိမှုပြပြနေရအဝိနာပြည့်ပြင်ရတာဒုက္ခဒေသမျိုးပြည့်ပြင်နေရတာဒုက္ခမွေးချိန်နဲ့နေပြည့်ပြင်ရတာဒုက္ခပြန်ငါတောင်မကောင်းလို့ခင်ဗျားတို့စနေနဲ့မစရာနဲ့နေရသေးတာဘူးဗျာကောင်းလို့လားမကောင်းလို့လားညီလို့ညီကြရတော့ဒီတိုင်းပြည့်ပြင်ရတာမဟုတ်ဘူးလားအဲ့ဒါခင်ဗျားတို့ဒီမကောင်းလို့ပြည့်ပြင်ရတာကိုပဲနဲ့ခင်ဗျားတို့ကပါရမြန်းနေလိုက်သေးတယ်ဆိုတော့ဒုက္ခသစ္စာကိုနည်းနည်းမှမတွေ့ဘူးလာတွေ့မိတဲ့ချိန်လေးကိုပါသေးပါပါဘူးအတော်ဆုံးနေရာလားကောညဘာမသိတာတုံးဗျာဒုက္ခသစ္စာမသိဘူးဆိုတော့ဒီပုဂ္ဂိုလ်ဒီဒုက္ခသစ္စာနဲ့ခွဲကျင်တဲ့ဘောလာပါ့မလားရောကက်တယ်ခင်ဗျားတို့ဟမ်ဒုက္ခဆင်းရဲသစ္စာကမှန်တာဆင်းရဲမှန်လို့ဘုရားရှင်ကရမေကြီးကမဟုတ်လားဗျာဟုတ်ပါဘူးအဲ့ဒါဆင်းရဲမှန်လို့ဟောပါတယ်တောင်းတယ်မခွဲကျင်ဘူးဆရာဆိုတော့ဒါကလည်းလည်းခွေးလေးကောင်စားနေတာကိုမောင်းထုတ်တယ်မောင်းထုတ်တော့မကြိုက်ဘူးဆရာ။ဒီတိုင်းနေဦးလားနေလား။ဒါကြောင့်ရတော့ဒီတော့သစ္စာမတည်သေးဘူးကာလပတ်လုံးတောတပတိမဲ့လည်းမတည်နိုင်။တည်နိုင်မလား။တည်နိုင်ပါဘူး။ဒါကလည်းမတည်နိုင်တော့အထမဲ့ဆိုတာဝေးရောပေါ့ဗျာ။ဝေးရော။ဝေးဘူးလား။ဝေးပါဗျာ။အဲ့ဒါကဓမ္မတော့ခင်ဗျားတို့ကဲတင်းနေရတာဟာပင်ဆက်ထုတ်အစကခင်ဗျားတို့အကောင့်ထင်တာဟူသေးဟာဝိပ္ပန္နာသကြောင့်အကောင့်ထင်တာဟူသေးကိုအဲ့ဒါဒုက္ခသစ္စာတွေပါလို့ယနေ့ပေါ်ပြောနေရပြောဘူးလားပြောတယ်ဘယ်လိုကျင်းတ်ပလားလက်တရားရှိတာသစ္စာမသိလို့ခင်ဗျားတို့နောက်ဒုက္ခအရှိန်မသေးသေးဘူးဒီခန္ဓာကိုယ်ရထားလို့ကြီးခေါင်းပြောင်းပြီးမောင်းနေမှဆိုတာပြောနေတယ်ပြောလိုက်ဘူးလားဒါရင်ဒါဖြင့်ဒီနေ့ညီရတဲ့ဒေသကိုမသိတဲ့အောင်ပြောညီရတဲ့ဒေသကိုမနေ့ကပြောတာကသင်္ကတနဲ့အတ္တင်္ဂတကူးပုံသွားဖို့ဒီကရေတံပြောရဘူးလားဟုတ်ကဲ့ဒီနေ့ကညီရတဲ့ဒေသဒီနေဘူးတာညင်းအေးတဲ့နေဘူးတာသရာနဲ့လာတဲ့ညီရတဲ့ဒေသကိုခေါ်လိုက်မယ်နေဘူးတာဆိုတာကဓမ္မတွေညင်းအေးတာလို့မှတ်ချက်မှာ
နေဘူးတာဆိုတော့ပါပါလေဒီဩဘယ်လိုငြင်းအေးတာတော့လို့မေးရတယ်မဲချက်ခါရနော်အဲ့တော့သာဓုပြည်စေတဝန်ကျောင်းတော်နဲ့ဖယားခင်ကုရမေကြီးကသရံသုံးပြီးဒီကရာနေတယ်နေရတာအဂိဝဆာဆိုတဲ့ပုံနာတယောက်ကမေးတယ်တဲ့ရမရဇေရှနာတော်နော်အလုတ်တရားလည်းပါသွားမယ်သစ္စာဆုံးရရောက်နေရတဲ့သစ္စာကိုကိုယ်တိုင်ခင်ဗျားတို့အော်တာနေရတဲ့သစ္စာဆိုတာဒါပဲလို့ယနေ့ဆုံးတဲ့စားတယ်ကဲဒါဆိုရင်ဟဲ့နာမအဒီဘက်က၄လုံးကနာမခန္ဓာ၄ပါးဝေဒနာသင်ညာသင်္ခါရဝိညာဉ်ပေါ့ဗျာနာမခန္ဓာ၄ပါးဒီဘက်ကယူပခန္ဓာတစ်ပါးဒါယူပါလောကေပဲဒါကလောကခေါ်တာလေဘာလဲမလို့ယူပခန္ဓာပါဆိုကြမှာယူပလောကယူပလောကဟုတ်လားဒီကဝေဒနာလောကသင်ညာလောကသင်္ခါရလောကဝိညာဏလောကသတိဉာဏ်ပါဠိတော်ကိုသူမမလားဟုတ်လားမှန်ပါဗျာဝေဒနာလောကေသဗ္ဗံမောကဝေဒနာလောကေယူပသင်ညာလောကေယူပသင်္ခါရလောကေသဗ္ဗံဉာဏ်လောကေဒါဒီလောကကြီးပဲဒီနေ့ကခမရောကျမ်းစာနဲ့ယုံမှန်ယုံမှန်ပေါ့ဗျာဒီဘက်ကနာမခန္ဓာဘယ်နှပါလဲဒီဘက်ကယူပခန္ဓာကအဲ့ဒါလောကကြီးမှိုက်ဆံတာဒါကြောင့်မလို့ဒီတစ်ခုကပါပေါ်ကြမယ်ဒီကလေးကိုတောင်းပေးတဲ့ဘုံသားကမေးလိုက်တယ်အရှင်ဘုရားတဲ့လောကမြဲကလားဒီတော့လောကပါရင်းကြတာခင်ဗျားတို့သိတဲ့လောကမဟုတ်ဘူးနော်ဒီလောကကယုံနာကိုပါခေါ်တာလေယုံနာကိုလောကခေါ်တယ်တတိပ္ပံပါဠိတော်သွားကြည့်ယူပါလောကေပတ္တလောကေမလားဟုတ်လားအဲ့ဒါလည်းလောကကြီးပဲကိုရှိကရောက်ပြီးသားလေဒီဥစ္စာတွေလောကကြောင့်ကောင်းပြီလားလောကဆိုတဲ့ဥစ္စာအာသူ့ကိုလောကခေါ်တယ်ဘယ်လိုကြောင့်သူ့လောကခေါ်ရပါလဲဆိုတော့လုဇနာပလုဇနာဖြစ်တာလောကဖြစ်ပြီးပြတ်တယ်လို့လောကဒီဘက်ကရောဖြစ်ဖြစ်ပြတ်တယ်လောကဒကာဓမ္မတွေရုပ်လည်းဖြစ်ပြတ်ပဲနာမနန္တရားတွေရောဖြစ်ပြတ်တယ်ခန္ဓာရသိက္ခာဝေဒနာတွေရောဖြစ်ပြတ်တယ်အဲနန္ဒမတွေဖြစ်ပြတ်ကြည့်အဲ့ဒါသူကမေးတာလောကကြီးကမြဲကလားလို့မေးလိုက်လောကကြီးကမြဲကလားဆိုတော့တက္ကရာလောကပေါ့ဗျာလောကလောကကြီးကတော့မြဲတာကလားအဲ့ဒါဒိဋ္ဌိယူกว่าတဏ္ဍမပဲဆိုင်ဒိဋ္ဌိယူတဲ့သတ္တရလောကဆိုတာဒိဋ္ဌိယူတဲ့သဘောကျရလားညံ့တော့ကအမြဲတမ်းမြဲဘူးလားမြဲပါဘူးအဲဒီဥစ္စာဘုံသားကမေးလိုက်တယ်ကညံ့တော့ကဒီမြဲပါကလားလို့မေးလိုက်တဲ့ကဘုရားကမဖြေဘူးအဲ့ဒါဒိဋ္ဌိယူသဘောကျလားညံ့တော့ကကိုညံ့တော့ကဒီမြဲပါကလားလို့အဲ့ဒီဥစ္စာဘုံသားကမေးတယ်ဘုရားကဘယ်လိုဖြေလိုက်ပါလဲဒိဋ္ဌိအဲ့ဒါဒိဋ္ဌိယူกว่าမြဲတယ်လို့ယူရင်ဒိဋ္ဌိယူရှင်းကြလားပြန်ပါလားခင်ဗျားတို့ယုံငံမြဲကလားမမြဲဘူးနော်ကောင်းပြီသာသာပါပါလေးမမြဲတာကိုအဲ့ဒီဥစ္စာကယုံငံဒီမြဲကလားယုံငံလောကဒီမြဲကလားလို့မေးလိုက်နော်ဘုရားကဘယ်လိုဖြေလိုက်ဒိဋ္ဌိယူဒိဋ္ဌိယူတဲ့ဒါကြောင့်ပထမတဏ္ဍာမှာရှင်းသွားပြီဒိဋ္ဌိယူလို့ဆိုတာဘုရားကဆက်မေးတယ်ဥပါဒ်ဘယ်လိုမေးရပြန်လဲဆိုလို့ရှိရင်ဒါကြောင့်ယုံနာလောကမမြဲဘူးလားအဲ့ဒီကမေးလိုက်အဲ့ဒီကမေးပြန်တယ်အဲ့ဒါဒိဋ္ဌိဘုရားပြောလိုက်ပြန်တပါးရည်နဲ့ဒါဒိဋ္ဌိယူပါတယ်ဒါကခင်ဗျားတို့ကအတွင်းကြကြမှတ်ချင်တော့မမြဲဘူးပြတ်တယ်လို့ယူတော့ဥစ္စေရယူဖြစ်တယ်ဘာကြောင့်လဲဒါဖြင့်ဘုရားကလေဥစ္စာကံတစ်ချက်အဖြေကံတစ်ချက်ဥပကြီးထွက်သွားပါလေ။နှစ်ချက်ဥစ္စာကံတစ်ချက်ဖြေရမယ်။ဖြေရတော့တမျိုးနဲ့နော်။ဟုတ်ပါဘူး။ဒါလေဒါဖြင့်ယုံနာလောကဒီတဲ့မြဲကြီးတည်းမမြဲကြီးတည်းလား။ဒါလည်းဒိဋ္ဌိပဲ။တွေ့ရတယ်။နောက်ကပရိသတ်ကပြန်မေးတယ်။ယုံနာလောကဒီမမြဲကြီးတည်းမြဲကြီးတည်းလား။ဒါလည်းဒိဋ္ဌိပဲ။ဘာကိုရှိတာတခါမေးရပုံနာကယုံညာတွေကလည်းဆင်းသူဒီဝင်နေအသက်အသက်သူဒီဝင်ကိုလို့ဆိုရမှာလားမေးရသူဒီအရအသက်လို့ဆိုကြဒါကိုလည်းအသက်သူဒီပဲလားလို့မေးလိုက်
ဒါလည်းလေးလေးယူပဲกว่าလေကိုယ်နဲ့ပဲအတူတူမဟုတ်ဘူးတော့ရတယ်လေးလေးယူပဲဒါကကိုယ်ရှားတဲ့ချာလာမိတယ်ကိုယ်ရှားတဲ့ချာလာလည်းမိတယ်ဒါလည်းလေးလေးယူပဲဒါကရုံးနာတော့กว่าဒီလေးလေးချာနိုင်လေဖြစ်သေးတာလည်းမိတယ်ဒါလည်းလေးလေးယူပဲတော့ရတယ်ဟုတ်တယ်တော့ဒီလိုရှားနိုင်လည်းရုံးနာတော့กว่าဒီမဖြစ်ဘဲနေသလားဒါလည်းလေကြီးယူပဲกว่าဒါပြန်မဖြစ်စီတဲ့ဖြစ်စီတဲ့လားလို့မေးပြန်တယ်အဲ့ဒါလည်းလေကြီးယူပဲဖြစ်စီတဲ့မဖြစ်စီတဲ့လားလို့မေးပြန်တော့ဒီလိုစမ်းချလိုက်မေးလိုက်မေးလို့မဲ့ခင်ဗျားတို့ကနှစ်ချက်သတ်မှတ်ပါဘုရားဘာသာရတာမေးလားလို့မေးတော့ဒိဋ္ဌိယူမမေးဘူးလားလို့မေးရတော့ဒိဋ္ဌိယူပဲဆိုတော့တတ်တော့မေးတယ်ဆိုရင်သူတတ်တာယူမလို့မမေးဘူးဆိုရင်အုပ်ဆိုလိုက်ယူမလို့ဘာကြောင့်ကျန်တဲ့ဥစ္စာမရာလိခေပကြီးမှတ်လိုက်တာပေါ့ဗျာ။ဒါလေဒါနဲ့ပုံနာကဒင်းကရမတဲ့အခုမဲလာတယ်လို့မြင်ပြီတဲ့။ဒါဒိဋ္ဌိယူကြီးဖြင်းနေတော့အဲ့ဒါဒုစရဒိဋ္ဌိယူကြီးဖြင်းနေရပါကြုံ။ပြောကြပါဦးဒိဋ္ဌိယူလို့ဖြင်းဖြင်းနေတော့ဘယ်လိုအသိရှိဒါဒိဋ္ဌိယူလို့ဆိုရပါကြုံ။မဟုတ်ဘူးလား။ဒီဘယ်လိုဖြစ်ရှိလဲဒိဋ္ဌိယူလို့ဆွဲပါကြတယ်ဆိုတော့အဲ့လိုဆိုကွာတဲ့ဒိဋ္ဌိယူသောကံဓာတ်ဒိဋ္ဌိယူသော၆ဒီထဲရနေတယ်ဗျမင်းယူပါတော့ကအဲ့ဒါတွေကိုယူနေလို့ရှိရင်ဖြင့်ကဘာဖြစ်မလဲလို့မေးလို့ရှိရင်ဖြင့်ညင်းဝေခြင်းဟာရာဇကင်းခြင်းဟာနိဗ္ဗာန်ရောက်ခြင်းဟာမဖြစ်ဘူးဒီဒိဋ္ဌိတွေယူတာယူနေမှာဆိုရင်ဖြင့်ရာဇကင်းခြင်းဟုတ်လားရာဇချုပ်ခြင်းနိဗ္ဗာန်ရောက်ခြင်းကြောင့်ပဲလေမဖြစ်နိုင်ဘူးกว่าတော့ဒါကြောင့်ဒိဋ္ဌိယူလို့ပြောတာဘုရားကံရောတာရဆိုတဲ့အတိုင်းပဲရာဇကင်းခြင်းငါလည်းကောင်းရာဇချုပ်ခြင်းငါလည်းကောင်းဒီဒိဋ္ဌိယူလေယူနေဖြစ်ပါမလားဒါကတော့မဖြစ်ပါဘူးမထာနာကောင်းပြီဒါပြန်ရှင်ကြီးကတော့ဘယ်ဒိဋ္ဌိယူကိုယူကုန်ချက်နေငါဒိဋ္ဌိယူတော့ဘယ်ရင်းမှမြင်ဘူးကဘုရားကံစီလေဘယ်လိုဒီနာငါမြည်ဘူးဒါဖြင့်ရှင်ကြီးကတော့မဘယ်လိုဒီယူမမြည်ဘူးဆိုတော့စန့်ချက်မလိုက်တဲ့နဲ့ကဘယ်လိုဒီယူမမြည်ဘူးဒါရီအရာကကင်းနေတာကောင်ရာကချုပ်ချင်းတာကောင်နှိမ့်ကံရောက်ချင်းကျွမ်းတာကောင်မဖြစ်နိုင်ဘူးငါမြည်ဘူးဘုရားဖြေလိုက်ဖြေလိုက်တော့ကောင်းကြီးရဲ့ဒါရှင်ကြီးကတော့အယူတော့မမေးတော့ပါဘူးတဲ့ပြီကုန်လေးပြောစမ်းဘယ်လိုဒီရှင်ကမဘောရရမဆိုလို့ရှင်ကမအယူကလေးမေးတော့ငါဒိဋ္ဌိယူမိဘူးလို့ဆိုကြတာရှင်ကမကြင့်စင်လေးပြောဒါဒေရှာမောင်လည်းလုပ်နော်ဟုတ်ဘုရားမတို့ဘယ်လိုကြင့်စင်ပြောရမှာပါလဲဘုရားကြင့်စင်ကောင်းပြီကွာတဲ့ငါသိတယ်ကြင့်စင်ကိုပြောရမှာဆိုလို့ရှင်ဖြင့်တဲ့ယုတ်တရားရှိတယ်ကွာယူပတ်ခံတယ်ဆိုတဲ့ယုတ်တရားအဲ့ဒီယုတ်တရားဟာတဲ့ဘာလို့လဲဆိုရင်ဣတိယူပံဣတိယူပတာတမှုရောယုတ်တရားဖြစ်တယ်ကွာနောက်ယုတ်တရားပြည့်တယ်ကွာဒါငါ့ဝေနာရရလည်းထိုးယူပါတယ်ဒါငါဖြစ်တယ်ပြည့်တယ်ဒီလိုကြီးကငါ့ယုံကြတာသင်္ညာရရရောဖြစ်ပြည့်တယ်ဒီလိုကြီးကငါ့ယုံပဲအဲဒါငါတို့သင်္ခါရဆိုတဲ့စိတ်စေနာတရားရရောဖြစ်ပြည့်တယ်ဒါဘုရယူတော့တရားရယူဖြစ်ဆိုတဲ့ဒါကဓမ္မရေဝိညာဉ်နဲ့ခန္ဓာတွေရောဖြစ်ဖြစ်ပြည့်ဖြစ်ပြည့်ပြည့်အဲ့ဒါဘယ်လိုယူလို့ဘုရားဘုရားယူကဖြစ်ပြည့်ပါဒါကြောင့်ခင်ဗျားတို့ပြောဖြစ်ပြည့်ယူပါဘုရားယူမဟုတ်ဟုတ်လားဘုရားယူပါဘုရားယူပါလိမ့်မယ်ဘုရားယူပါပါလိမ့်ဖြစ်ပြည့်ပြည့်ဖြစ်ပြည့်ပြည့်ရုပ်တရားဖြစ်ပြည့်ဝိညာဉ်တွေကဖြစ်ပြည့်ဝိညာဉ်တွေကဖြစ်ပြည့်သင်္ခါရဆိုတဲ့စေနာတွေကဖြစ်ပြည့်ဝိညာဉ်ဆိုတဲ့တွေကဖြစ်ပြည့်ဘာရမတို့ဘုရားယူသိကြပါလားဘာလဲဖြစ်ပြည့်ဒါကြောင့်ဘုရားစပြီးတရားဟောနေတော့ဘာမှမဟုတ်ခန္ဓာငါးပါးယဉ်ပြလိုက်ပထမဆုံးနောက်ဥပ္ပါဒ်ကဥပ္ပါဒ်ဆိုတဲ့သူတို့ရဲ့ချက်ပုံပြက်ပုံပဲဘုရားမဟုတ်ဘူးဟုတ်ပါဘူးဟောခင်ဗျားတို့ရဲ့ခန္ဓာဆိုတဲ့သူကဖြစ်ပြည့်နေတဲ့တရားကိုဖြစ်ပြည့်နေတဲ့တရားမြင်မရှိဒါဘုရားယူဟေးဟုတ်ပြီခန္ဓာဧကဝေဆရာအရှင်ဘုရားယူပါတော့ဖြစ်ပြက်ကိုယူပဲခန္ဓာလည်းဖြစ်ပြက်ဝေဒနာလည်းဖြစ်ပြက်အားလုံးခန္ဓာတွေပါတော့ဖြစ်ပြက်အ
အဲ့ဒီလိုဖြစ်ပြယူတာတော့ဒါရှင်ပြားယူဆိုတာတော့ရှင်ပြားပြောလို့တပည့်တော်သိရပြီဒီယူယူတော့ဘာဖြစ်တယ်ဆက်နေဒီတရားဒကာတော်များတို့သိပြီဖွင့်တယ်မတရားဘုရားယူမူလယူသိပြလားခင်ဗျမူလယူတော့ဘာလဲဖြစ်ပြဖြစ်ပြဒကာတော်များကလည်းတခါသာရှိအများတို့ဖြစ်ပြနေအောင်ရှိဒါဘုရားမြင်တဲ့အမြင်ပဲဘုရားဒီယူမှတော့ဘာမှမယူအဲ့တော့ငြဲတယ်လို့ဆိုကြလားမငြဲဘူးလို့ဆိုကြလားငြဲဘူးလို့မငြဲဘူးလို့မဆိုမငြဲဘူးပြတ်ထွက်သွားမှာထွက်လိုက်ကြရင်နေတာပဲတပည့်ကြလားဘယ်လိုနေရလဲထွက်လိုက်ထွက်လိုက်ကြရင်နေတော့ဒကာရမလေးအာဘုရားယူတာဖြင့်ခန္ဓာကြီးကပြည့်နေတယ်လို့သူ့မယူပါသားပဲဥပါဝင်ရင်းနေပြီဒကာရမတွေကလည်းရင်းကြတယ်ဘုရားယူကယုတ်တရားကြည့်လိုက်ကြံလဲယုတ်တရားဖြစ်တဲ့ဖဲဝေနာကြည့်လိုက်ကြံတော့ဒါဖြင့်ဓမ္မတို့အာရုံဓမ္မတို့ခန္ဓာငါးပါးပါးပါးရင်ရှိဖြစ်ဖြစ်လာရှိကောင်းမိတာဘလို့ယူပါလဲအဲ့ဒါတိတ်ချမှတ်ပါခင်ဗျားတို့ခန္ဓာကိုယ်ကအနိစ္စစိတ်နေညာဆိုလို့ပရိပန်းအပတ်ပေါင်းတရားကြကြဖြစ်တဲ့တလုံးမမြင်လို့ရှိရင်အလကားအနိစ္စမှာဟုတ်လားမြန်အောင်ကံလာကိုကြည့်နေလို့ရှိရင်တစ်နေ့လုံးမှာတစ်ချက်မြင်လို့ရှိရင်အသက်တရားနေရတာလည်းမြတ်တပည့်ရဒါကြောင့်ရရှိခရယူပါပါလိမ့်ခန္ဓာငါးပါးခန္ဓာငါးပါးဖြစ်ဖြစ်ပဲရှိရနော်ကောင်းပြီသူစကားနဲ့သိကောင်းသူမေးပေလို့จิตတို့ခရဝါဒပေါ်လာတယ်သူလည်းပေါ်လာမပေါ်ဘူးမပေါ်ဘူးလို့ခရဝါဒကဘုရားငါငိသံမိဓမ္မငါငိသံမိသံငါငိသံမိဆိုတော့ခရယူပဲလို့ခင်ဗျားတို့ကရှင်းနေတယ်မဟုတ်ဘူးသူကငါယူရသည်ဖြစ်ပျက်ကိုအင်းရှိတာ။တဝကြရလား။ကောင်းပြီဒါဖြင့်ရှင်ကရမတဲ့။ရှင်ကရမယူတော့ဘုဟောလို့ပြောလို့ရှင်းသွားပြီ။ဒီယူယူတဲ့ရှင်ကရမလို့ပုဂ္ဂိုလ်များဘာများကျေးဇူးရှိသလဲ။ကျေးဇူးပြောပြပါ။သူယူတဲ့ယူမလို့ကျေးဇူးရှိမရှိပြောပြစမ်းပါ။ဆိုတော့ဟာကျေးဇူးရှိတယ်ဘုနာကအင်္ဂဝဆဘုနာကျေးဇူးရှိတယ်ဒီလိုရှိလိုက်တဲ့အခါကျလို့ရှိရင်ဖြစ်ပြီးပြတာလေးကိုသိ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 နေတဲ့ပုဂ္ဂိုလ်မှာတဏှာရောမရှိဘူးကွာမာနရောမရှိဘူးဒိဋ္ဌိလည်းမရှိဘူးကွာဖြစ်ပြီးရှိနေတဲ့ပုဂ္ဂိုလ်ပါတယ်ကျေးဇူးပါရှင်ပေါ်ရင်းလားဟုတ်ပါဘူးဖြစ်ပြီးရှိနေတဲ့ပုဂ္ဂိုလ်မှောင်လေးပါသေးတယ်လို့ဒါဖြင့်ဒါဓမ္မလေးခင်ဗျားတို့ယူဘက်ခန္ဓာလေးကြည့်ပြန်လို့ဖြစ်ပြမြောင်ရှိရုပ်ကြည့်မနေနဲ့ဝေဒနာကြည့်ကြတော့ဝေဒနာမြင်နေတဲ့ဗာမြန်ကြည့်ရတယ်။သိညာကြည့်ကြတော့ဖြစ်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 ။ဒီလိုဉာဏ်ကြီးစိတ်ကြည့်ကြတာဖြစ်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 ။အဲဘုန်းကြီးကဒီထဲမှာဘုရားထဲမှာခင်ဗျားတို့ကိုဖြစ်ဆက်ပြီးသတိပြုလိုက်။ယုတ်ကြည့်ရင်ယူပပရိစ္ဆေကညာယုတ်မြင်ရင်မမှောင်ဘူး။ဝေဒနာကြည့်နေနာမောလောက်ချက်ကနာမပရိစ္ဆေကညာဒါကနေစလက္ခဏာနဲ့ဘာမှဆိုင်ဘူး။ဟုတ်လား။မှန်ပါလေ။တနည်းအားဖြင့်ပရိညာဝေဒနာလိုက်တော့ညာတဲ့ပရိညာအလကဟုတ်ကလားအောက်ကောင်းလာမကြဘူးလားဒါကဘယ်လိုလဲဒါကဓမ္မတို့ဓမ္မတို့ခန္ဓာမှာဒီ၅ပါးပဲရှိတယ်ဆိုတာဘုန်းကြီးခဏခဏပြောတယ်ဒီ၅ပါးကိုဒီ၅ပါးမြန်ကြည့်ရမှာလားဒီ၅ပါးဤဖြစ်ဖို့ပြန်လို့ကိုကြည့်ရမှာလားဖြစ်ဖို့ပြန်လို့ကိုကြည့်ရမှာလားဒါသတိချဒီ၅ပါးနဲ့နေပါရသားနဲ့ဒီ၅ပါးကလည်းဖြစ်ပြီးပြနေတာပြပါရသားနဲ့မမြင်လို့ရှိရင်ဖြင့်ခင်ဗျားတို့ဒီဟုတ်လားဝိဇ္ဇာကိစ္စသင်္ခါရဓမ္မတွေဝတ္တမားတွေကိုမမြင်တာပဲမဆုံးနိုင်ဘူးလားဆုံးနိုင်ပါဘူး။ဘာမြေရတဲ့ဓမ္မတို့ဘုရားယူဝါဒပါတဲ့အဲဒီမှာဖြစ်ပြီ။ခန္ဓာငါးပါးဖြစ်ပြည့်ပြီပဲ။ညေတယ်လည်းမဟုတ်ဘူး၊နာမဖြစ်ဘူး၊မမြဲဘူးလည်းမဖြစ်ဘူး၊ဒီဖြစ်ပြည့်တော့ရှိတာပဲ။အဲဒါနဲ့ကိုယ်ရရှာစီလည်းနားမလည်ဘူးဟုတ်လား။အဲဒါနဲ့ကိုယ်ဆိုတဲ့ဒီကံပန်းပန်းပါတဲ့ကို။အဲဒါနဲ့ကိုယ်ကအတူတူလားအမောဘုရားရှင်ရှာနေတဲ့ဖြစ်သလားအတားရောမဟုတ်ဒါရီကငကွားမှာတတ္တဝါမှမဟုတ်ဖဲဘူးဗျတတ္တဝါဖြစ်တာဒေရီရှာနေတဲ့ဖြစ်တယ်မဖြစ်ဘူးဥပဒေလားမဟုတ်လားတတ္တဝါတွေဟုတ်ပါရဲ့ဟုတ်တော့သူဟောတာတွေကိုဘယ်လိုလုပ်ပြီးဖြေထုတ်မလို့သူကတတ္တဝါနဲ့မေးတာဒေရီရှာနေတာဒီတတ္တဝါဖြစ်သလားဘုံဘုံမဖြစ်ဘူးလားဒီလိုလဲတော့တတ္တဝါလည်းရှာလို့တွေ့ကြရဲ့မဖြစ်ပါဘူးခန္ဓာငါးပါးတည်းတွေ့ခန္ဓာငါးပါးတကသေချာဉာဏ်နဲ့ကြည့်ပြန်တော့ဘာလို့ဖြစ်ဖြစ်ဖြစ်ရတဲ့နေတော့ပုဂ္ဂိုလ်နဲ့မေးထားတော့ကိုဥပ္ပယီဘယ်လိုဖြေထုတ်ဖြေ
ခြေစရာကြောင်းဝရှိရခြေနဲ့ဒိဋ္ဌိဖြစ်မှာခြေနဲ့ဒိဋ္ဌိဖြစ်မယ်ဒကာရမတို့ကဲပေါ်ကြဗလားဒါဖြင့်ဒကာရမတို့ခမည်းတော်မှာခန္ဓာပြန်ပါရှိမှာငါးပါးရှိတော့ဩော်ဒါကနာယုတ်ပြီးတာပဲငါးပါးရှိတယ်နန္ဒနယုတ်ကဝနန္လေးပါဟုတ်အဲ့လိုသိပြီးဒီကရနေတော့ဘိသုဒ္ဓရမတွေမှာတလောက်သိုံနဲ့တော့ဘာမှမဖြစ်သေးတော့ဘူးဒါလေးကိုပုံမှုပြီးစိုက်ကြည့်ပါဦးအလုပ်သေးတာနော်ပုံမှုစိုက်ကြည့်တဲ့အခါကျတော့ဘာတွေ့ဖြစ်ပြန်ဖြစ်ဖြစ်ပြန်ဖက်တွေ့ရစားကြတဲ့စိတ်ကလေးခမင်းပထမအလုပ်ကိုစားကြတဲ့စိတ်ကလေးပေါ်လာတယ်နောက်ဒုတိယအလုပ်ကျတော့ဒကာရမတို့ဒီဟင်းကမစားကြဘူးဟိုဟင်းနဲ့စားကြတဲ့စိတ်ဆိုတော့အရင်စိတ်ကဟင်းတမျိုးပဲ။နောက်စိတ်ကတမျိုးပဲ။ဒါဖြင့်စိတ်ကမြဲကြတာမြဲဘူး။မမြဲဘူး။အရင်စားခြင်းနဲ့စိတ်ကသူဟင်းနဲ့သူချုပ်ပြီ။နောက်စားခြင်းနဲ့စိတ်ပေါ်လာတော့နောင်ဟင်းနဲ့သူစားလို့ပေါ်လာတာ။ဒီလိုစိတ်ကမြဲရတာ။မမြဲဘူး။ဒါဖြင့်ရင်စိတ်ဖြစ်ပြဲ။နောက်လာတဲ့စိတ်ကဖြစ်ပြဲ။အဲ့ဒီကတော့စိတ်ရှုရှုဝေဒနာရှုရှုရုပ်ကြည့်ရှုရှုရှုရင်သာရှုဖြစ်ပြဲမှာတော့ဘာမှမရှိဘူး။ဟုတ်ပါဘူး။ဘာကြရလားဘာသာရှိဖြစ်ပြပါတယ်ဒီနေ့ဒီကဝိရဓမ္မတွေအလုတ်ပေးနေဟောဒီဖြစ်ပြကတော့ဆက်လို့ခန္ဓာ၅ပါးကတော့ခင်ဗျားတို့နေရင်ဟောင်းလို့သိနေတပါးကဆက်ပြီးဒီကလာခန္ဓာ၅ပါးတွေက၄ပါးဘုံကိုတစ်ခါရှုနိုင်ဒီဘက်ကတစ်ခုတည်းတစ်ခါရှုနိုင်၄ပါးဘုံရှုလိုက်တဲ့အခါကျတော့သတိပ္ပံ၃ပါးပါတယ်ဒီတစ်ပါးရှုတဲ့အခါသတိပ္ပံ၃ပါးပါတယ်ဆိုတော့သတိပ္ပံ၃ပါးနဲ့ဒီကတစ်ပါးနဲ့ပေါင်း၄ပါးရှိတာဒီကကာယဥပဒနာဒီကဝေဒနာဥပဒနာဆိုတော့ကျန်သုံးပါးကျန်နှစ်ပါးပါတာစိတ်ကံဥပဒနာဆိုတော့ကျန်ပါပါဘုံပါတဲ့ဒါရီတော့ဖြင့်အထူးမမပါနေတဲ့ဒကာရမတို့ခင်ဗျားတို့ကဏ္ဍမှာရှိတဲ့ပေါ်လာတဲ့ဝေဒနာလေးဟာဝေဒနာပဲလားလို့ကြည့်ဟုတ်လားအနိစ္စပဲလားလို့ခွဲခွဲကြည့်ဘယ်လိုကြည့်ကြမလဲအနိစ္စအနိစ္စပဲအဲဝေဒနာတော့ပေါ်မှာလဲကောင်းတာလဲဝေဒနာဆိုးတာလဲဝေဒနာဒီတိုင်းရိုးရိုးနေတာလဲဝေဒနာပဲရိုးရိုးနေတဲ့ဝေဒနာပဲအဲ့ဒါဝေဒနာပဲလားတက်ပြန်ပါများဖြစ်သေးဆုံးလို့စိုက်ကြည့်စိုက်ကြည့်နေတဲ့အခါဒီဝေဒနာလေးကပျောက်သွားတယ်ပျောက်ပြီပျောက်တော့ပျောက်တဲ့အခါကျတော့အော်ဖြစ်ပြီးလို့ပြတ်တဲ့ဘောပဲမဆင်နိုင်ဘူးလားပျောက်သွားတယ်ဆိုတော့ကိုကငကိုရှိလို့ပျောက်မရှိတယ်ဆိုတော့ပျောက်ဆရာလွယ်သေးတာလို့ပါဒါရင်ဖြစ်ပြတ်ပေါ့ရှိတာကဖြစ်တယ်ဟုတ်လားမရှိတာကပြတ်ဒါကြောင့်ခန္ဓာကိုယ်စိတ်ကြည့်ရင်ဘာတွေတွေ့ရဖြစ်ပြဖြစ်ပြပဲတွေ့တဲ့အခါကျတော့ဘုရားอยู่ပါခင်ဗျားတို့ကိုတွေ့ဖြစ်ခဲ့လို့ရှိရင်ကိုလည်းဘုရားอยู่အဲ့ဒါမှဗုဒ္ဓဘာသာစေရှင်းပါရှင်းပါဒါမှမတွေ့ဘူးဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ဘုရားอยู่မဟုတ်သေးဘူးဟုတ်ဘူးလားဘုရားอยู่မဟုတ်သေးပါဘူးတဲ့တရားချင်းကဘုရားသိတာကိုဗျဟုတ်ပါဘူးတဲ့ရှင်းလားဥပါရဏရှင်းပါဥပါရဏနေကြဖရားอยู่ပါတော့ဗျဖြစ်ပြဘယ်လိုဖြစ်ပြခန္ဓာ၅ပါးခန္ဓာ၅ပါးလည်းသိရကောင်းနေတာကလည်းခန္ဓာ၅ပါးနဲ့မရနဲ့စောင့်ကြည့်ကြည့်စောင့်ကြည့်တော့ဘာတွေ့မှာဖြစ်ပြအဲ့ဒါကြောင့်ဒကာရမလည်းအိမ်ပြန်အာထုတ်ချက်စံပါအလကားပြုံးနေမိတ်လိုက်ပါနဲ့မနေလိုက်ပါနဲ့ဖြစ်ပြကလေးမြန်ကြည့်ပါဦးဖြစ်ပြကလေးမြန်ကြည့်လိုက်တဲ့အခါကျတော့ကိုယ်အကြောင်းကိုသိပါလိမ့်မယ်ဩကိုယ်ခန္ဓာကိုကြည့်ရပါပါလိမ့်မလဲခဏခဏဖြစ်ပြီးခဏခဏပြည့်နေတဲ့သဘောဆိုတော့ဆရာ။အော်ဒုက္ခရောက်နေတဲ့သဘောပါလားဆိုတော့ဆရာဆင်းရဲအဲ့ဒီကြမ်းမှာဒုက္ခသစ္စာသိလား။ဖြစ်ပြဒုက္ခသစ္စာ။ဖြစ်ပြပါသစ္စာ။အဲ့ဒီလိုသစ္စာလေးသိလိုက်တဲ့အခါကျမှအော်ဒီဒုက္ခဖြစ်။ဒီဒုက္ခနဲ့နေသေးခင်ဒီအားနဲ့နေသေးဒီဒုက္ခပဲအမြဲတွေ့နေမှာပဲဆိုပြီးဒီကရဒီဒုက္ခဖြစ်လက်ရရှာမပဲဆိုတာသစ္စာဒုက္ခသစ္စာဒီမှာရှာမပဲဆိုတော့ခင်ဗျတွေးလုံးကလာတာဗျမှန်ပါဘူးနော်ဒီတန်းလာပါ့မလားလာပါဘူးမလာဘူးမလာတဲ့ပြင်ဆူတောင်းอยู่ပါသေးတယ်လို့ခဏငါပြောလိုက်ပြောဘူးလားပြောပါဘူးအဲ့ငါပြင်ဒကာရမတို့ဘုရားอยู่ပါလားလေဘာလို့ဖြစ်ပြတယ်အဲကဏ္ဍငါးပါးဖြစ်ပြဆိုတဲ့ပြင်ယုံနာဖြစ်ပြဆိုတဲ့ပြင်အာရဏဖြစ်ပြတတ်ဖြစ်ပြအတူတူပဲမထူတာဆန်းလိုက်ရင်အာရဏတတ်ဖြစ်မှာပဲအထူးတည်းလာရရှိသေးရလားမရှိပါဘူးဒါကဘုရားယူဖြစ်ပြကိုသိတော့ပုံမဆက်မေးတာတော့ဖြစ်ပြတော့အရှင်ဘုရားယူဆိုတာတပည့်တော်ကျေနပ်ပါလေဖြစ်ပြယူတဲ့ယူရှိတဲ့ပုဂ္ဂိုလ်ဟာဘာကျေးဇူးရှိသလဲမာနာတိဟောယူတော့တဏမာနာဒိဋ္ဌိဘာဖြစ်ကြလဲဝါ
ေးပါလေဘာလဲကောင်မလို့ဘာလဲဒီပါဟောနေရာကြိုက်တယ်နော်ဖြစ်ပြရှိတဲ့ဒကာရမမှာသေးမှာဟုတ်ဒီချက်ကမှန်ပါစူတောင်းလို့သေးပါ့မလားဘယ်လိုသေးမလဲငါတို့မှဖြစ်ပြမြင်ဖြစ်ပြမြင်မှဒါမလို့ကျင်တာဟုတ်ပဲသနာမနာဒိဋ္ဌိဟမ်ဖြစ်ပြမမြင်သေးတဲ့ပုဂ္ဂိုလ်ဟာဒီသနာမနာဒိဋ္ဌိဘုရားကဖြစ်ပြမြင်မှသနာမနာဒိဋ္ဌိသေးတာကွာဘယ်ကြောက်လဲကွာနောက်ကတရားဓမ္မတွေဖြစ်ပြမြင်တော့ပါလေဟုတ်ကဲ့မိမိကံတော်ကြီးကဖြစ်ပြီးပြတယ်ဆိုတော့အနိစ္စပဲဟုတ်လားအဲ့ဒီအနိစ္စမြင်တဲ့ဖြင့်တရားဓမ္မတို့အနိစ္စမမြဲတာကြီးကြတယ်တဏှာကရောလိုချင်သေးလူချင်ပါလားမာနကလည်းမမြဲတာကြီးအာကိုသေးရဲ့အာကိုရဲ့မာနမရှိဘူးမမြဲတာကိုမြဲတယ်လို့ပြောချင်သေးရဲ့မမြဲတာဒိဋ္ဌိဒိဋ္ဌိဆိုတာမြဲတယ်အဲ့ဒီသရမဏေဒိဋ္ဌိသေမသေးဟုတ်ဒါဖြင့်သုတ်တရားဘုန်းကြီးကတခါလာဖြစ်ဖြစ်မြန်ရှုဖြစ်ပြကလေးများမတွေ့သေးဘူးလားမေးနေရှိတာဟုတ်ဘုရားယူမေးတာပေါ့ပေါ်သေးဘူးလားဟုတ်ပါဘူးဘုရားယူမေးတာလားဘုရားတက်ဖို့ကြာတော့ဘယ်နဲ့နေကြမလဲဘုရားတန်တရားကျဲသွားတယ်ကျဲသွားတယ်ဒါဖြင့်ဘုရားကတန်တရားကျဲတယ်ဆိုတာဘုန်းကြီးရှင်းပြနော်ဒီဘဝသေးပြီနောက်ဘဝသေးတာနောက်ဘဝသေးရရပြန်တာသံဃာကျေတာဟုတ်ရှင်းမလားရှင်းပါပြီဒီဘဝသေးပြီပါတဲ့နောက်ဘဝသေးရနောက်ဘဝသေးရတစ်ခုဖြတ်ရအဲ့ဒါဘာခေါ်ရအမကျေရှင်ညာသေးတာပြသံဃာဒီဘဝသေးပြီတော့နောက်ဘာရတာတုံးသေးရခန္ဓာရခန္ဓာရဒီလိုပြောပါနောက်ဘဝဖြစ်တယ်ဆိုတော့သူကကျင်းတတ်နေသေးတယ်ဒီလိုမပြောနိုင်ဒီကြော်လို့မရဘူးဒီတိုင်းကိုသူတို့ကအတော်ဆိုးနေတာအတော်ကြီးဆိုးပြောတာတောင်မှအင်းနိဗ္ဗာန်မြတ်ပြီဆက်ကြရဲထဲကျင်ရတယ်ထဲကျင်ရင်းမြစ်ပြရတာဓမ္မတို့သံဃာကျေရဲဆိုတော့ဘာပါလိမ့်မလဲဒီဘဝကဒီဘဝပြီးနောက်ဘဝကနေရနောက်ဘဝသေစရာထဲရသေစရာထဲရတယ်ဆိုတော့ခင်ဗျားတို့ကိုယ်တိုင်သေစရာဆိုရင်နောက်ထပ်ရကြံသေးလားအခုပြေပြီးနောက်ထပ်ရမှာပဲတေးစရာချက်သဘောကျပါလားကောင်းပြီအဲ့ဒါသံဃာကျေအောင်လုပ်တာဒီတရားသုံးခုပဲဖြစ်ပြမရှိရင်ဒီတရားသုံးခုဘယ်တော့မှမရှိဘူးမလားဒါဖြစ်ပြရှိတဲ့တရားဓမ္မတွေဒီတရားသုံးခုဘာဖြစ်သလဲသေတော့နောက်အလောင်းတစ်ခုရှားပေးနိုင်တဲ့တရားရှိသေးရဲ့ဩော်ဒါဆိုနောက်ထပ်မသေးရတော့ဘူးမဆုံးနိုင်ဘူးလားမဆုံးနိုင်ပါဘူးဒါဖြင့်ဒကာဓမ္မတွေတွေးကြပြီတော့ဖရာယူတိုင်းလိုက်မှာပဲမလိုက်အလောင်းပြန်ရမလို့ပြောကြအလောင်းရတာတချို့ကျင်းတတ်ရှိသေးတယ်နော်ရေထဲကကြာတော့မြုပ်ဆောင်အလောင်းမရလို့တော်သေးတယ်လို့ဆိုရင်ဆိုးနေတာပဲမလို့ရတော့ဆိုးတာကနော်ဘလောက်နာမဆင်းဥပဒေနဲ့ပြန်ခဲ့ရည်ဒကာဓမ္မတွေကိုယ်လုံးဆိုးတာကိုယ်မသိတာပေါ်ကြလားဒါကတကယ်ကျေတာပါပါလိမ့်မလို့ဒီဘဝသေးပြီးတော့နောက်ဘဝသေးကြအောင်ရတယ်။ဒီဘဝကသေရသေးတယ်။သဘောကျပါလား။နောက်ဘဝကပြန်ရတယ်။အဲ့ဒါသံဃာကျဲတယ်။ရှင်းမလား။ဒီကျင်လေးကိုခင်ဗျားတို့သူတောင်းယူခြင်းသေးလား။မယူခြင်းဘုရားယူလိုက်။ဘုရားယူတာဘာပါလိမ့်။ဖြစ်ပြရှုရမယ်။ဖြစ်ပြရှုတာကဘာဖြစ်လို့ဒုံးလို့မေးစရာရှိတော့ဖြစ်ပြရှုတာကဖြစ်ပြကဖြစ်ပြရှုတာကမဲ့ဆိုတော့ကဏမာနတိပတ်မသေးဘူးလားပြီးပါရဲ့ဒီပြေကတာကဒီပြေကအိဋ္ဌရှုတာကပေတာကဒီလိုသွားတာရင်းနေကြတာဒီပြေကဘာပါလိမ့်နေတာဓမ္မလားအဲခန္ဓာကိုယ်ရဲ့ရှိတဲ့ဖြစ်ပြကအိဋ္ဌရှုတာကပေတာကဟောဓမ္မမာနဒိဋ္ဌိကနောက်အလောင်းတစ်ခုကိုပေဖို့ရအလောင်းတစ်ခုရအောင်လုပ်တတ်တဲ့တရားတစ်ခုဘာသူရှိသေးရဲ့ဖြစ်ပြရှုတဲ့ပုဂ္ဂိုလ်မှမရှိဘူးမရှုတဲ့ပုဂ္ဂိုလ်မှလည်းသူအမြဲရှိပါဘာဖြစ်လို့ရှိရောင်းလို့မဲတဲ့အခါကျတော့ဒီကယူပပြည့်เสียရဲပြိယိပန္တတိုက်ပန်အစ်ထေသာသနာပဲဒီကယူပါတော့ကိဘူးပြိယိပန္တတိုက်ပန်အစ်ထေသာသနာမလားဟုတ်ပါဘူးအဲဒီကလည်းဝေဒနာလည်းကိုပြိယိပန္တတိုက်ပန်အစ်ထေသာသနာလားဟုတ်ပါမလားပဲဘူးလားပဲတော့ပြန်လို့သင်ညာလည်းကိုပြိယိပန်အစ်ထေသာသနာမလားဘူးလားဟုတ်ပါဘူးအဲ့ဒါသင်္ခါရဆိုစေနာယဝေနာ
ဖတ်တာဖတ်တာဆိုလို့ရှိရင်ဖတ်တာသင်္ကာရကဏမဟုတ်လားအဲသင်္ကာရလည်းသူပြည့်ရုပ်ပံသတ္တယုပံအစ္ဆေသာတမအကုန်မလာဘူးလားလာတဲ့ဒီဥစ္စာဒီအစ္ဆေသာတနာဥပ္ပဇ္ဇမနာဥပ္ပဇ္ဇတိနိဥ္ဇမနာနိဥ္ဇတိဒီသာဝစရိဘိက္ခေဒုက္ခသမုဒယအရိယသစ္စာလို့အလောင်းပြိမဲ့လို့ခေါ်လားဘာလို့လဲဘာပေါ်လာလဲဘာလို့လဲအလောင်းပြိမဲ့လို့ပေါ်လာတယ်မရှိတဲ့ပုဂ္ဂိုလ်မှာအလောင်းပြိမဲ့လို့ပေါ်လာတယ်ရှင်းမလားရှင်းပါရှိတဲ့ပုဂ္ဂိုလ်မှာအလောင်းပြိမဲ့လို့ချုပ်ရှင်းမလားဒါသတိပ္ပံနဲ့ကြိုက်ပလားကြိုက်ပြီတဲ့ဘယ်ဥပ္ပါကြီးတဲ့သဘောကြပလားဘာလဲဒါဖြင့်မရှိတဲ့ပုဂ္ဂိုလ်မှာဘာပေါ်တယ်နာမနဲ့နာမနဲ့ဒိဋ္ဌိဆိုရင်းနေတဲ့မြို့သုံးဖြစ်နေတဲ့တော့ရမှာတော့ရတာ။အဲတော့လောက်ခုရတယ်။သဘောကျဘူးလား။ဒါဘ ᱹ ဓုတ္တိပါလိမ့်ညာ။နာမနဲ့။အဲရှုတဲ့ပုဂ္ဂိုလ်ကြတာနောက်လောင်းသိမဲ့လူပါဖြစ်သွား။သိပါဘူး။သိသွားတယ်ဆိုတော့ခင်ဗျားတို့တစ်ခါကသိရတယ်နောက်ကျမသိရတဲ့ဤကဖြစ်ရှုမှာ။မရှုလို့ရှင်ပြန်ဖန်ဖန်သိရ။မသိရဘူးလား။သိရပါဘူး။ကဲရင်းနေကြပါလားဒကာဓမ္မတို့ကဲဒါကအေကိဝဆတ်ကြားမှာခင်ဗျားတို့အလုတ်သွင်းပြဥပဒ်ကြီးအေကိဝဆတ်ကရှုတော့ဘာဖြစ်သရုံသူမေးတယ်မရှုတော့ဘာဖြစ်သရုံဆိုတော့အိုးမရှုရင်ဒီရုပ်တည်းဖြစ်ပုံပြက်ပုံဝေဒနာတွေဖြစ်ပုံပြက်ပုံကိုရှုလို့ရှိရင်ကွာတဏှာမာနဒိဋ္ဌိသေးတယ်သဘောကျမရှုတော့ဘုက္ကမတဏှာမာနဒိဋ္ဌိခန္ဓာဖြစ်တဲ့အတွက်ဟုတ်လားနောက်သေးကြငိုကြအောင်နေပဲရရမယ်အဲ့တော့နောက်လည်းမငိုခြင်းဖြစ်နောက်လည်းကိုယ်လောင်းကိုမချရရဒီနဲ့ဆရာမဆွားဘူးလားကိုယ်လောင်းကိုချတာခင်ဗျားတို့မသိလို့တစ်ခါကလေးများဒီခင်ဗျားတို့စိတ်တွေကြက်တွေသိုးတွေများမောင်းသွားတဲ့ခါမရှိဘူးလားရှိဘူးအဲ့ဒါပဲမောင်းတာတုံးဆိုကိုယ်လောင်းကိုထမ်းပြီးတော့သုတ်တံသွားတယ်ဘုရားကြီးဖောက်ရဟုတ်ပါကလေးတွေသွားကြတယ်နောက်ကလေးတွေကမောင်းနေသွားကြတယ်ဘာလို့ကိုသွားကြပါလိမ့်မလို့မေးကြည့်ကိုလောင်းကိုထမ်းသွားဟုတ်ဘူးလားအဲ့ဒါဘယ်လိုပြောလိုက်တာလဲဆိုတော့တဏှာမာနဒိဋ္ဌိဘောကြရှေ့ရတဲ့အစာလေးပြသေးတာဟုတ်ရတဏှာမာနဒိဋ္ဌိပေါအောင်လို့ရင်းနေကြလားအဲ့ဒါရှုတဲ့ပုဂ္ဂိုလ်ကြတော့ဘို့တဲ့တဏှာမာနဒိဋ္ဌိချုပ်မရှုတဲ့ပုဂ္ဂိုလ်မှာတဏှာမာနမရှုအဲ့ဒါပါဠိတော်နဲ့နည်းနည်းကြိုက်ပြတယ်ယူပါရဲ့ဘိယိကံတတဲ့ပဲအစ္ဆေသာတနာပဟိယမာနာပဟိညုဇမာနာညုဇတိရှုတဲ့ပုဂ္ဂိုလ်ကြတော့ဒါပယ်သွားတယ်ကွာချုပ်သွားတယ်ရှုတဲ့ပုဂ္ဂိုလ်ကြတော့ဗါရဲချုပ်အဲ့ဒါချုပ်သွားတော့ဣဇာဝစရိပုဂ္ဂိုလ်ဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓဖြစ်သွားဖြစ်ဘူးလားဖြစ်ပါဘာငေးလာပြန်သတိပ္ပံဗာရီဓမ္မသမုဒိယဖြစ်ပုံသမုဒိယချုပ်ပုံပေါ်ဗလားပေါ်ပါအဲ့ဒါဘယ်လိုပုဂ္ဂိုလ်တော့ပါဠိရှောက်ရနေတဲ့ပုဂ္ဂိုလ်နဲ့ဘာဆိုင်လုံးကခွချက်ခါရခဲ့ဆိုင်နေရရှုမှသူကဘာကြရရလားအဲ့ဒါကြောင့်တချို့ရှင်းနေနေကြလားဆိုတော့သတိပ္ပံများအကုန်ရလိုက်တယ်ရရင်သေတောင်းအလောင်းမပုတ်ဘူးတဲ့မဟုတ်တာဒီအသားကြီးဘာကြရတဲ့ဖြစ်ချင်းသတိပ္ပံရလို့မှမဟုတ်ပဲကြံ့လို့ကြီးကိုဗျာဟုတ်လားပဇာနာတိကိုဟောထားတာပဇာနာတိသိအောင်လုပ်ကွာဟုတ်ကဲ့သိအောင်လုပ်ကွာလို့ဆိုတော့ရှင်းကြကြဆိုလို့ရှိရင်မျိုးဖြစ်ကဘုညာနားရကြသတိဓမ္မဆောင်ရယ်မဆောင်လို့ရှိရင်မဖြစ်ဘူးပေတောင်လောင်းမဟုတ်ဘူးတဲ့ဆိုတော့ဒါတော့ယေရှုခံစားရတယ်ထင်တာကိုဗျာရှင်းမလားဒါကတော့ရှင်ဒကာဓမ္မတို့ဒိဋ္ဌိပစ္စည်းရောက်ကိုခင်ဗျားတို့သိချတယ်လို့ပေါ့ဗျာဟမ်ဒိဋ္ဌိပစ္စည်းရောမြတ်စွာဘုရားလေးသိဉ္စနဲ့ကဘာသိန်းကာလပါလုံးရထားတယ်ခင်ဗျားတို့ကဝန်တိုင်းလို့တော့သွားရပေါ့လေမသွားလို့ဘူးလားအတော်ဆုံးနေဘူးလားလေရင်ကျနေကဘာတင်းဆိုချက်ကလွဲသလားဗျာအသာလူသူအတွေ့လူရိုးလူမျိုးလုံးတော့သူလူလို့ဒီပဋ္ဌာန်းဒေသနာတော်ကြီးပြစားနိုင်တာဥက္ကမောင်ရအဲ့ဒါခင်ဗျားတို့ကဘာလို့ကြားတော့လဲညှို့ထိုးကသူကလည်းဝင်နိုင်စိတ်ကကမဆိုးဘူးလားဆိုးတယ်ဗျာအဲ့တော့ခင်ဗျားတို့ဘုရားကအိန္ဒိယကလားတွေကြတော့ဟိုဘုရားကြီးကြီးစမောင်ဟိုနေရာထိုးတာဒီနေရာထိုးတဲ့ဟိုနေရာတကဝစိုက်ထားတယ်အတော်ဆိုးတဲ့ကလားတွေကျနော်မခံညုံးကြဗျာမခံညုံးရတယ်လို့ပုံကလည်းခင်ဗျားတို့ကလည်းခင်ဗျားတို့ဘုန်းကြီးတို့သိတယ်သူကမခံညုံးကြပါနဲ့သူဟောနိုင်စိုက်တာပဲခင်ဗျားတို့လည်းပါသူ့လို့သိအောင်လားနောက်ဝင်နိုင်စိုက်ကြအောင်မလားဟုတ်မသိလို့ခင်ဗျားလုံးနေတာ
မသိတော့ခင်ရလဲအဲ့ဒါလည်းဒီမှာရအင်းအင်းလေးလက်ဖွဲ့ရလို့ပြီးခင်ဗျားတို့ဒါတွေရေကျိုးတောက်နေကြသေးတယ်အော်အမမသိပြီဗျာအမှန်တရားကြောက်ကြောင်းပါလားတရားတော်မတို့မသိတာသူသုံးလိုက်ရဲ့သုံးပါဘူးခိုင်းတာလည်းတရားတော်မတို့ဖြစ်ပုံနဲ့ပြောပြတယ်သဏ္ဍာန်ရည်ရှိဖြစ်ပေါ့သူတို့မရှိတဲ့အတွက်သူတို့ตายရတဲ့အတွက်သဏ္ဍာန်ရည်ရှိဖြစ်ဘူးလားဖြစ်ပါဘူးသူတို့ကဖြစ်ပြန်ရှုလိုက်တဲ့သဏ္ဍာန်ရည်ရှိကမချုပ်ဘူးဖြစ်ပြန်ညာနဲ့ရှုလိုက်တဲ့သဏ္ဍာန်ရည်ရှိကချုပ်တယ်အစ်ဒီသာရဏပရိယမာနာပိဒီရုပ်စာပယ်ပါလေကွာဟုတ်လားသူမရှုခဲ့တော့သူတို့ကြောင့်လေအစ်ဒီသာရဏဥပိ္ပမာနာဥပိ္ပစရိနိဝိဒမာနာနိဝိစရိကဖြစ်တယ်ကွာလေမတေချာသေးဘူးလားဖြစ်ပါတယ်အဲ့တော့ဖြစ်တယ်ကွာကြတော့ခင်ဗျားကဤတန်ဟောစီဘိတ်ခွေဒုက္ခသမှုရိယအရိယသစ္စာဒုက္ခသမှုရိယကြီးလေကွာရှုတဲ့ပုဂ္ဂိုလ်ကြတော့ဤတန်ဟောစီဘိတ်ခွေဒုက္ခနိရောဓအရိယသစ္စာကွာကဲဒီပါကြီးမရှင်းသေးဘူးလားရှင်းနေပြီတဲ့အဲ့ဒီပါဠိနှစ်ခုဟာကတစ်ခုကအကျိုးပြတစ်ခုကလုပ်ပါလို့ပြရင်းနေမဟုတ်တစ်ခုကတော့ငါနဲ့မလုပ်လို့ရှင်သမှုရိယသစ္စာလာမယ်လုပ်လို့ရှင်ဖြင့်နိရောဓသစ္စာဖြစ်မယ်ดาวပြတာဟုတ်လားကောင်းပြီဒါဖြင့်လုတ်ပါလို့ပြောတဲ့စကားပဲဖြစ်လာရုပ်ဖော်လားလုတ်ဖော်လားလုတ်ဖော်လုတ်ဖော်ဆိုတော့စမှတ်ထားကြပါကောင်းပြီဒါဖြင့်ဒါရှင်းတော့ပြီနော်ရှင်းတော့အဲ့ဒီဝိစားကရှင်ရားတဲ့ဒီလိုဖြစ်ပြဖြစ်တယ်ပြတယ်လို့သိနေတဲ့ပုဂ္ဂိုလ်များဘာအကျိုးရှိသလုံးလို့ဒုတိယမေကွန်မဲ့တဲ့ခမဇနာမာနဒိဋ္ဌိသေးတယ်အဲ့ဒီတဏမာနဒိဋ္ဌိသေးတော့ဘာဖြစ်တယ်လို့ဆက်နေတဏမာနဒိဋ္ဌိသေးတော့ဘာဖြစ်သေးသလို့သမေးရမယ်ဗျာဒကာရမတို့တဏမာနဒိဋ္ဌိသေးတော့ဘာလဲဘာဖြစ်သေးသလို့ဘာဖြစ်သေးသလို့ဟိုးအဲ့ဒီကြတော့ကွာတဲ့သာဃာဝိရာကအနုပါဒဝိမုတ်တော်ဟောသည်လွတ်သွားတယ်လွတ်သွားတယ်တဏမာနဒိဋ္ဌိအစရှိသေးလို့နေရဲမှလို့သနာမာနဒိဋ္ဌိနေရမှာသူကတော့မလွတ်ဒကာရမတို့ဘယ်မှလွတ်တယ်ဒါဖြင့်ကြိုးစားပါဗျာနိဗ္ဗာန်30ဘုံကျွမ်းမှာမရှိဘူးဘုဒ္ဓံအနုပါဒမဟုတ်တော့ဟောဒီကိုမဆွဲလာမှန်းနဲ့လွတ်သွားတယ်ဒကာရမတို့30ဘုံတွေကလွတ်သွားတယ်30ဘုံကအဲ့ဒီခန္ဓာဝိရကိုဒီဘုံကြီးဆိုထားတာကိုကောင်းကြတော့မှလက်သွားတယ်ဆိုတော့ဥပါရမေးလို့သွားဘာတန်ရရှိရလို့ခဲ့လားဆိုပါဘူးဒါဖြင့်ဒကာရမတို့ဖြစ်ဖြစ်ရှိတဲ့ပုဂ္ဂိုလ်များဘယ်ကျိုးငါရှိပါရင်ဆိုတော့သဏ္ဍာမာနဒိဋ္ဌိသေးတယ်သဏ္ဍာမာနဒိဋ္ဌိသေးရင်ဘာဖြစ်စို့ပုံစံကမှလက်တယ်ရှင်းမလားရှင်းပါဒါတူောက်အဖြေပါပဲဖြစ်ဖြစ်ရှိရင်ဘာသေးတယ်သဏ္ဍာမာနဒိဋ္ဌိသေးတော့ဘာဖြစ်သေးစို့ဘုန်းကြီးကဘုံမှာလွတ်သွားတယ်အနုပါရဝမုတ်တော်ဟောဒီရှင်းမလားနိဗ္ဗာန်ကိုမရောက်သေးဘူးသူမင်းကသူဟာသူရှင်းနေဆုံးရှိသေးတယ်ဒကာရမတို့နိဗ္ဗာန်ကိုမရောက်သေးပါဘူးနိဗ္ဗာန်ရောက်မယ်ဒီနေ့နိဗ္ဗာန်ခါတိုင်းဟောတဲ့နိဗ္ဗာန်နဲ့မတူဘူးဒီနိဗ္ဗာန်ဖွတ်တယ်မယ်အရင်နိဗ္ဗာန်ကသင်္ကန်းနဲ့အသင်္ကန်းနဲ့ခုပြတယ်ဒီနေ့ဟာကမဟုတ်ဘူးတဲ့ဘယ်လိုနိဗ္ဗာန်လဲဆိုလို့ရှိရင်လောင်စာနဲ့မိသိမ့်ငိမ့်တဲ့နိဗ္ဗာန်လောင်စာနဲ့မိသိမ့်ပြီးငိမ့်နေဥဒ္ဒနိဗ္ဗာန်ပေါ့ဗျာဒီနေ့နိဗ္ဗာန်ကဗာနိဗ္ဗာန်ပါလိမ့်ဒကာဓမ္မရဲ့အဲလောင်စာနဲ့မိသိမ့်ပြီးငိမ့်တဲ့နိဗ္ဗာန်ပေါ့ဗျာကောင်းပြီဒါဟိုဘက်ကြီးတို့ဥပါရဏမှတ်နေကြဒီနေ့ဟိုသစ္စာနဲ့16ချက်ကိုနိဗ္ဗာန်ထင်ရှားအောင်လို့ဈာဝတ္ထုထိုးပေးနော်နိဗ္ဗာန်ထင်ရှားအောင်လေကျမပြည့်သေးဘူးသုံးချက်တည်းရှိသေးတယ်နော်ဆိုတော့နိဗ္ဗာန်မှာရှုပ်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 နေမှာဆိုလို့နိဗ္ဗာန်အကြောင်းကိုပဲသက်သေသာရကံဝတ္ထုနဲ့အထောက်ခံကြီးပြနေတယ်ဒီနေ့ကပြောတဲ့နိဗ္ဗာန်လည်းတစ်မျိုးနော်ဒီနေ့ပြောတဲ့နိဗ္ဗာန်ကတစ်မျိုးယနေ့ပြမယ့်နိဗ္ဗာန်ကလည်းဒကာရမတို့တစ်မျိုးပဲလို့မှတ်ရလိမ့်မယ်ဒါဖြင့်အကိဝစ္စမေးတယ်ဒါဖြင့်ဗျာတဲ့လွတ်သွားပြီအနုပါရဝမုတ်တော်ဟောသည်ဆိုတော့လွတ်သွားတယ်လေရှင်ဗျာဟောတာပဲအေးဟောတယ်လွတ်သွားတဲ့လူကဖြစ်သေးသလားချက်မင်းပတ်တာကပြောတယ်ကားရမှာပဲဗျခင်ဗျားတို့လည်းဒီတိုင်းကမှာပါပဲဒီလွတ်သွားတဲ့ပုဂ္ဂိုလ်ပဲနေတော့မျိုးဆိုမှမင်းခင်ဗျားတို့လည်းဘုံသားမျိုးပါပဲ
လောက်သွားတဲ့ပုဂ္ဂိုလ်ပဲသွားကြုံဘယ်သွားတယ်လို့ငါမဖြေဘူးကွာမရတာနောက်မသွားနဲ့နေကြလားမသွားဘူးလို့လည်းငါမဖြေဘူးကွာသွားကြည့်တယ်မသွားကြည့်တယ်လားဒီလိုလည်းမဖြေဘူးကွာမသွားကြည့်တယ်သွားကြည့်တယ်လားလဲလို့မေးတာဒီလိုလည်းငါမဖြေဘူးကွာဖြစ်တယ်တဲ့ရှင်ကြီးကတော့မေးရတာကလွတ်သွားတယ်လို့ပြောရဲလွတ်သွားတဲ့ပုဂ္ဂိုလ်ဘယ်နေဆုံးမေးကြနော်ဘယ်နေလဲမပြောဘူးပဲသွားကြအောင်ဆိုပဲသွားကြအောင်ပြောဘူးမသွားဘူးလားဆိုတော့မသွားဘူးလားလေလဲမသွားဘူးလို့လည်းမပြောဘူးသွားကြည့်ကြလားမသွားကြည့်ကြလားနေကြလားဒီလိုလည်းမဟုတ်မသွားကြည့်ကြလားသွားကြည့်ကြလားနေကြလားဆိုဒီလိုလည်းမဟုတ်ဘူးဆိုတော့ရှင်ကတော့နောက်ကပြောခဲ့တာဒီရှင်းမလို့အခုချုပ်တာပဲရှင်းနေရလားခင်ဗျားတို့မလို့ခင်ဗျားနောက်ကပြောခဲ့တာလည်းခင်ဗျားတို့ဘုန်းကြီးကပြောလို့ရှင်းမနေဘူးလားအခုတော့ပဲသွားကြအောင်ဆိုတော့ပဲသွားတယ်လို့ငါမရှိဘူးဟုတ်လားမတော်ရနေတာမတော်ရနေတာလည်းငါမဖြေဘူးနေတယ်လို့မင်းမဲတယ်မင်းမဖြေနိုင်ဘူးဖြေလို့မဖြစ်ဘူးသဘောကျလားမသိလို့မဖြေတာလားမဖြေတယ်လို့လားမဖြေတယ်အဲ့ဒါသာသေချာမှတ်ရမှာပဲဒါနိဗ္ဗာန်ဖြေတော့မှာသူနိဗ္ဗာန်ဖြေလိမ့်မယ်တရားဓမ္မတို့ဒါပြန်အဲ့ဒီသာတဲ့မင်းဒီကားလဲဆိုလို့ရှိရင်မင်းအခုလက်လျှော့ပြီတဲ့အရင်တုန်းကကြီးညိုတော့အခုတော့ဖြင့်ကြီးညိုစရာကိုပဲသူစိတ်တန်တွေ့တာတလုံးမှမပါတော့ဘူးတဲ့နောက်ဆုံးပြီဖြေအတွက်ကပြန်သူညာပြန်တုံးပြီမင်းနိုင်ကြလဲအကြောင်းမရှိတော့ဘူးသူညာတုံးပြီအေးမင်းညာတုံးတာဟုတ်တယ်ဆရာထပ်ပါလိုက်မင်းတို့လိုဗာမင်းညာဆရာကိုယ်ပိုင်ညာနဲ့တွေ့လို့ဗာမင်းညာဆရာနဲ့ပေါင်းပြီးကိုယ်ပိုင်ညာနဲ့တွေ့ရပေါ့ဗျာအတ္တကဝဆရအဲ့ဒီဒါရင်းကမရနိုင်ဘူးကွာဘသူမှကိုကြံလို့မရဘူးငါသေးချာမပြောရင်ဘသူမှမရဘူးနိဗ္ဗာန်နိဗ္ဗာန်တရားဓမ္မတို့လောကထဲကဘယ်လိုပုဂ္ဂိုလ်ကကြံကြံမရပါဘူးပညာမနန်ရှိပြီးဒီကရကိုယ်တော်နဲ့သာဆိုကြံမယ်ဆိုလို့မရသေးပါဘူးတပတ်ကြလားဒါဖြင့်ဘုရားကိုယ်တိုင်ကရှင်းပြမှဒီနိဗ္ဗာန်ရှင်းမယ်ဆိုတဲ့အရေးပဲတည့်ရမရဘူးလားရောက်ပါအေးဒါကြောင့်ဘုရားဓမ္မတို့ဒီနေ့တရားနာတော့ဩနိဗ္ဗာန်စစ်ဆိုတာယနေ့တော့ဖြင့်ဘုရားကိုယ်တိုင်ကရှင်းပြမယ်ဥစ္စာတွေ့ရတော့မယ်ဆိုတာသူကိုယ်တိုင်တည့်ရခေါ်ဗရယမနာဘုဒ္ဓံအမနာဘုဒ္ဓံမှာပဲဘလောက်ဘုဒ္ဓံတံပြောလိုက်ပြီရှင်းဦးမှာဗျာမရှင်းခဲ့တော့ငါမလုပ်ဘူးစာနဲ့ဖြေထားတယ်ကူဗျာစာနဲ့ဖြေတဲ့ပုံမယူရမဆက်ရပြန်လာလွဲဖြစ်တယ်အဲ့ဒါနဲ့ဘုရားသခင်ကရမေကြီးကမင်းညာတုံးသွားပြီအေးရှင်းတတ်တယ်တဲ့ဒါကိုယ်ပိုင်ကြံလို့ရတယ်အသွားမျိုးမဟုတ်ဘူးကွာသစ္စာကွာအမနာခင်းအမနာခင်းလေအဲ့တော့မင်းဒီကားလို့ရှိရင်ညာတုံးလို့ရှိရင်ငါဥပမာနဲ့မင်းကိုပြောရလို့ရှိရင်မင်းနားလည်မယ်ဥပမာထုတ်ရမှာဗျာတိုက်ရိုက်ပြလို့ကိုမရဘူးဃာရမတွေဘာလို့ပြရမလဲလို့မရဘူးဥပမာနဲ့ပြတယ်တဲ့ဥပမာနဲ့ပြတဲ့အခါဘယ်လိုပြရအောင်ဆိုတော့ဘုနာအဲ့ဒီဝိစ္စဘုနာအရှိကမိတောင်နေတာမင်းကြည့်စမ်းဟေးဗျာကအာမြင်ပြီဗျာဥပမာပေါ့ဗျာမြင်တယ်အဲ့ဒီမိဒီကားလို့ဆိုလို့ရှိရင်ဖြင့်မိတောင်နေတာမင်းမြင်တယ်ဆိုလို့ရှိရင်ဖြင့်အဲ့ဒီမိတောင်နေတာဘာကြောင့်တောင်နေတော့ဟိုလောင်စာရှိလို့တောင်နေတာဒကာဓမ္မတို့ဘာလဲလဲမိကြီးတက်တက်တောင်နေတာများတွေ့ဘူးရဲ့တွေ့ဘူးပထမမိဆိုတာကောင်ဖြစ်ရမယ်ယနာမိဆိုတာကယနာမိစာပေါ့ဗျာအဲခင်မိစာဝါမိစာဆိုတော့မိကြီးတက်တက်တောက်တာတော့ဒကာဓမ္မတို့မရှိဘူးပေါ့ဗျာလောင်စာရှင်းဖြင့်တောင်းပါလောင်စာရှင်းကတောင်းပါဆိုတာဓမ္မတွေသိကြတယ်လို့ထားလိုက်ပါတော့။ဘာကြီးဒါဖြင့်ဘုနာအရှိကမိမြင်လားမြတ်ဖျားဘာဘယ်ဘာမီးလို့ဆိုမလုံးกว่าဘောရိယဇာရဖျားရှင်းမိသရုံဝါမီးသရုံတဆောမှာသူတို့လက်ထက်ကသူဘာမရှိသေးပဲဘူး။ရှင်းမိသရုံရှင်းမိသရုံဝါမီးသရုံဖျားမှာပဲဝါလောင်စာကြောင့်မိတောင်းနေတာပဲ။ကောင်းအေးဒါမြတ်တာကိုင်းကွာလောင်စာရောမီရောလောင်စာကကုံတော့မိငိမ့်သွားမယ်အဲ့ဒီမိဖယ်သွားတယ်မင်းဟောနေတယ်ဘယ်နဲ့ဖြေကြမလဲမိငိမ့်တာပဲရှိဖယ်သွားတယ်မရှိသွားကြလားတောင်းရောက်အောက်အထက်ဘာဖြစ်ဆုံးလို့ဆိုဘယ်နဲ့ပြောမိငိမ့်တာပညာချုပ်လောင်စာသိမ့်လို့ငိမ့်ဒကာဓမ္မတွေပါတယ်လောင်စာသိမ့်လို့လောင်စာသိရင်ငိမ့်တာသဘောကျလားဘယ်မှမသွားဘူးနော်အဲ့ဒီအတိုင်းပဲကွာမင်းတို့ခန္ဓာ၅ပါးကလောင်စာ
လာပြီဒကာရမလေးခဏငါးပါးပါပါလေးလောင်းလဲဆိုတော့ဆက်တဲ့ပြည့်ဆက်တဲ့နည်းကမီးပေါ်ဗျာဟုတ်ပါဘူးဗျာရာရတော့မောတော့တာပြည့်ကြဒုက္ခတော်နာတာဥပါယတာဆိုတဲ့ဆက်တဲ့နည်းကပါပါလေးခင်ဗျားတို့အခုနေရတာကတော့လောဘဒေါသမောဟနဲ့ခန္ဓာငါးပါးနဲ့ဟာကဘယ်နဲ့နေကြတွဲလောင်းတယ်နေမီတွဲနေတယ်ဘာကြရလားဩတပည့်ရတော့အခုနေရတဲ့ရှင်နေကပြန်ပဲရှင်နေပါလိမ့်မလို့ဆိုတာယနေ့ပေါ်ရောပေါ့ဒီချက်ကဘယ်လိုပေါ်အာမမေးသူတော်ကောင်းနဲ့တွေ့နေလားခင်ဗျာမမေးဘူးလားသူရရရှိကြလားဒကာဓမ္မတို့ခင်ဗျားတို့ခန္ဓာကိုယ်ဘာနဲ့ဘာတွေ့နေတော့ဩလောင်းစားနေမိဆွဲတွဲဒါဖြင့်နောက်ဆုံးကမှဘယ်လိုနေကြလဲအိုမိပိတ်တိုင်းဖြစ်နေရှုံနေတာခင်ဗျားတို့သဘောကျပါလားနောက်ဆုံးကလည်းဒီမိလာဒီမိလောင်လို့ဒီခန္ဓာကြောင်ခဲ့တာပဲဒါခင်ဗျားတို့ကမရှင်းနိုင်သေးတော့တခါစူတောင်းပြန်ဒီခန္ဓာငါးပါးရပါလို့ဆိုတော့ဒီကိလေသာမိကမပါဘူးလားပါပါပါလာတာပေါ့တဲ့ဒီလိုပဲလောင်ရပြောင်းရပါလို့ပါဘူးလားပါပါဒါဖြင့်အချင်းချင်းလူပြရပါလိမ့်ဆိုတော့အချင်းချင်းလောင်စားနေမိတွဲကြီးဖြစ်ရပါလိမ့်ပေါ်လာဘယ်နဲ့ပေါ်လာအားလုံးကအာရမရခင်ဗျားတို့စီကောင်းကပါတဲ့ပြင်းနေချင်းချင်းလောင်စားနေမိတွဲကြီးဖြစ်ရပါလိမ့်ရောက်ရမှာရောက်ရမှာဘယ်လိုတော့ဘယ်လိုတော့ပြောကိုယ့်အဖေတောင်းတဲ့သူ့လက်ပါဦးလက်ပါဒီတိုင်းနဲ့အေးနေပါရောက်ရမှာလောင်စားနေမိတွဲကြီးเออลังกาลามิตรจีဖြစ်ရပါလေဆိုတော့ဒါခင်ဗျားတို့สุตังဆိုတာသိကြပါလားအမှားဒီสุตังတန်းလို့ရအတော်ဟုတ်နဲ့ဆက်တော့ပဲကြီးကြီးမှသာတန်းတာရင်းနေရဒီစุตังကဥမောင်းလေးတော့တန်ငယ်ဆိုလို့ရှိရင်ဖြင့်အလူကြီးတန်းကြီးမှတောင်းတာဒီခါတော့ဖြင့်ရဲ့ဆက်ဆက်လုတ်တယ်ရဲ့ဆက်ဆက်ကိုစိတ်ထားကောင်းပြီးတောင်းပါပဲဟေ့မလာဘူးလားလာကြလားလာပါဘူးနိဗ္ဗာန်မြတ်မိဆက်ကြလို့ရနိဗ္ဗာန်ငြိမ်းစိတ်ကြလောင်စာနေမိတွဲကြီးရောက်ဖြစ်လိုက်လောင်လိုက်အမြင်ကြီးရပါလို့ဒီမောင်လေးပါဦးလည်းပါပါပြရပါလို့ဆိုတွဲရကိုနတ်ပြရပါလို့ဆိုရင်ကိုတွဲရဇမားပြရပါလို့ဆိုရင်ကိုတွဲရဩခင်ဗျားတို့အစ်စ်တွေကသစ္စာမသိတော့အတော်ခင်းနေပါလားသဘောကျလားကျပါဘူးဘာကြီးပါလည်းမလားခင်ဗျားတို့သစ္စာမသိတော့သစ္စာမသိတော့ဘူးသမုဒိယသစ္စာကမီးဒုက္ခသစ္စာကလောင်စာသွဲမတွဲဘူးလားတွဲနေတော့ခင်ဗျားတို့ဒီဒီသမုဒိယသစ္စာနဲ့တောင်းတော့ဒီသမုဒိယသစ္စာကလည်းသူဒီဥပနိစ္စတတ္တိနဲ့ရောက်ရလိုက်မှာပဲဒီချေရှိရမလိုက်ပြီဘူးလားလိုက်တဲ့ကသမုဒိယသစ္စာကမီးခန္ဓာကချင်းချင်းနဲ့မီးတွဲရမနေပဲဘူးလားဒီပါလားနေတော့ရောက်တဲ့ဘုံဘဝမှာအမြဲနေလို့ရမလားပြာကြပြာကြပြီးဆက်သိမ်းရမှာလားပြာကြပြာကြဒါဖြင့်ခင်ဗျားတို့စူတောင်းနောက်နောက်ဘုံရောက်ပြာကျဆက်သိင်းရပါလားဇမားပြေရောက်တော့အဲ့ဒီပြာကျဆက်သိင်းပါရင်တော့မတောင်းဘူးပြာကျဆက်သိင်းမသိသေးရင်တော့ဖြင့်တောင်းနေပါပဲဆိုတာခင်ဗျားတို့သဘောပါလားကဲဥပ္ပါဒိတိုင်းဘာတောင်းမြင်တော့ခင်ဗျာနိဗ္ဗာန်ရဲ့ပြေုံမှနိဗ္ဗာန်ရဲ့ပြေုံမှမသိသေးရင်ရန်တောင်းဥပ္ပါဒိကဓမ္မဆိုလို့ရှိရင်လည်းသာဆက်လို့လည်းကြိုက်လို့ဆိုလို့ရတယ်လည်းလည်းကြိုက်မဟုတ်ဘူးလိုက်လိုက်လည်းမကြိုက်သေးသေးကာလပတ်လုံးလည်းခင်ဗျားတို့နိဗ္ဗာန်မရဘူးလိုက်လိုက်လည်းကြိုက်ရှင်လို့ရှင်ဒုက္ခသစ္စာပိုင်ပိုင်ကြည့်ဘာကြလားမဟုတ်ဘာလို့ပါမလဲဒုက္ခသစ္စာပိုင်ပိုင်ဒုက္ခသစ္စာကိုပိုင်နိုင်အောင်ကြည့်ပေးရင်လိုက်လိုက်လည်းနိဗ္ဗာန်ကြိုက်ဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်ခင်ဗျားတို့မရှုနိုင်မမှတ်နိုင်လို့ရှင်ဘာလဲနိဗ္ဗာန်ပိုင်နေမှမကြိုက်မိဘရွေးစာဆိုတန်းရွတ်တာသာမှတ်ဘာကြလားမဟုတ်ဒါဖြင့်ရတဲ့ရှင်လူကြီးတွေလည်းဒါတောင်းတော့တို့ကလည်းဒါတောင်းရမှာပဲဆိုတော့ဒါသူများပါးလမ်းဆုံးဘုရားကသူများပါးလမ်းဆုံးတာကိုအကျောက်ဆုံးပဲလို့ပြောဘူးလားပြောပါဘာကွန်းဖြစ်တယ်တဲ့မင်းတို့ကသူများပါးလမ်းဆုံးတော့လေသူများပါးမှုတ်တဲ့အတိုင်းကိုကဘာကွန်းလေးဖြစ်ပြီးဟိုဘက်ရိုင်သွားအဒီဘက်ရိုင်ကဒီလိုမနေဘူးလားပြောပါဒါဆိုရင်ခင်ဗျားတို့ယနေ့သူများပါးလမ်းဆုံးမလားဆုံးပါကိုညာစီကိုလမ်းဆုံးဘုရားပြောတဲ့ညာနဲ့သိပြီကြီးဘာကြရလားကောင်းပြီတော့ဖြင့်ဘုံနာမေးလိုက်တယ်ဟေးဘုံနာဒီဒီငိမ့်ကံလေးဖယ်သွားကြုံวะအရှိသွားကြလားနောက်သွားကြလားတောင်းသွားကြလားမြောက်သွားကြလားလို့ဆိုတော့ဘယ်မှမသွားဘူးဘုံနာလည်းဖြေသွားတာဘယ်မှမသွားဘူးဒီနေရာသိမ့်ဒီနေရာငိမ့်တာပဲ
ဖြစ်တယ်မလားခင်ဗျားတို့ရောလောင်စာနဲ့မိသည်ဒီနေရာမှာလောင်တယ်ဒီမိငိမ့်သွားတဲ့အခါမှာလောင်စာကုန်းလို့ငိမ့်တာပဲဟုတ်လောင်စာကုန်းလို့ငိမ့်နေပြီဖယ်သွားတော့ဟုတ်ပါဘူးအဲဘုရားကဒီလိုဥပါဒါမဆွဲလာတဲ့ပုဂ္ဂိုလ်ကလွတ်မြောက်သွားတယ်ဆိုတော့ပယ်သွားတယ်လို့မေးလိုက်ဆိုပယ်သွားတယ်လို့ဖြေစရာကိုရှိရဒီနေရာမှာခန္ဓာစသိငိမ့်သွားတာမဟုတ်လားကိလေသာမင်းနဲ့ခန္ဓာမင်းခန္ဓာမင်းစားကိလေသာကမင်းခန္ဓာကမင်းစားတပြိုင်တည်းတည်းဒကာရမတို့နိဗ္ဗာန်ရောက်တဲ့အခါမငိမ့်ဘူးလားငိမ့်ပါအနုပါရိသေသနိဗ္ဗာန်ကြလာလည်းငိမ့်တာပဲပေါ့ပါရိသေသနိဗ္ဗာန်လည်းကိလေသာမင်းငိမ့်တာပဲဆိုတာသဘောကျကြပါဘာလို့ဒါနဲ့တကယ်ညာနာဖြစ်သွားတဲ့အခါပရိနိဗ္ဗာန်စံတဲ့အခါကျတော့အကုန်ငိမ့်တယ်ဆိုတာသဘောကျပါဘယ်ပေါ်သွားကြလို့ဦးချေကဒီနေရာတွေမှာချုပ်ငိမ့်တာသဘောကျလားဒါပြန်ယခုနေရတာကိုပြန်စဉ်းစားကိုချုပ်ငိမ့်တာသဘောကျယခုနေရတာကတော့ဘယ်လိုများနေကြတော့လို့မေးတဲ့အခါကျတော့လောင်စာနဲ့မိတွဲကြီးပါဘာကြီးပါလဲလောင်စာနဲ့မိတွဲတွဲတယ်မတွဲတယ်ဘာမှမစဉ်းစားနဲ့ဒီကိစ္စမိထကြလာလို့ရှိရင်ဖြင့်ဒီခန္ဓာကြီးကငြင်းငြင်းလို့ကိုမရဘူးရရလားလိုချင်တဲ့လောကဟုတ်လားဆက်ကျင်တော့ကမသိတဲ့မောဟတွေကလာမယ်ဆိုရင်ကိုယ်အိမ်ရောကိုယ်ရာရောနေလို့ထိုင်လို့ဖြစ်သေးလားဖြစ်ပါဘူး။ဒါပြည့်တော့မင်းလောင်လို့ပြေးနေရတာဟုတ်လား။ဒါကိစ္စကလည်းရက်ရက်ကြီးလာတယ်လို့ဖြေတာပဲ။မဖြေကြဘူးလား။ရက်ရက်ကြီးလာတယ်ဆိုတော့မမိတော့တာလား။မှန်ပါပါဘာကြီး။အော်မခံရလို့ကိုသွားမေးလိုက်တယ်ဆိုတော့မှန်ပါပါ။ကြောက်ပြေးလို့ရောက်လေတယ်ဆိုတော့မောဟကြီး။ရိတ်ပြီဗျာ။ဒါကြောင့်ပဲသွားနေနဲ့သွားကြအောင်လို့ခင်ဗျားတို့ပဲဘူးတော့ဘာလဲယနေ့ကြားရတာကဓမ္မတို့အော်ခင်ဗျားတို့ကိုယ့်ဖြစ်ဆိုရယနေ့ပေါ်လာတယ်ပေါ်လာတယ်ဦးလားပေါ်လာကိုယ့်ဖြစ်ဘယ်လောက်ဆိုးတယ်ဆိုပါဘူးခြေကလာခမ်းလိုက်ကြလို့ရှိရင်လောင်လို့ခမ်းတာအဲ့ဒီနေရာနဲ့လည်းတစ်ခါတည်းကြာတာစိတ်ကူးနဲ့လောင်နေတာတွေရောရှိတယ်ဘယ်မှလည်းမသွားခြင်းဘယ်မှလည်းမလာခြင်းဒီနေရာကထားလို့ကိုမဖြစ်တော့ဘူးအကြောင်းကျုံမြင့်တန်နဲ့အဲ့ရတဲ့ဘယ်လက်လန်တွေးနေတယ်ဟောက်ရဲတွေးနေတယ်တွေးနေတိုင်းတွေးလောင်လို့ရင်းမိလားဘာဖြစ်နေကြတာလဲဒီတော့ဘယ်လောင်လို့ရှိရင်လည်းသူတို့ပြောမှာပဲနေမကောင်းလို့မဆက်နိုင်လို့ဆိုတော့လည်းဒုက္ခမိလောင်ဟုတ်လားဘယ်လောင်လာနိုင်တာလဲလောကဒုက္ခမိလောင်ဒီကောင်ကမသားနိုင်ကြတော့ဒုက္ခမီသောတာပန်မီဖြစ်လို့ပေါ့ဟာသူကသူကျင်ရကြလားမကျင်ရတော့ဘယ်လက်လန်ပြီးဘယ်မှမသွားနိုင်ပြန်တော့မီးလာဟုတ်လားသွားရလာရတော့ဟုတ်ပါဘူးဒါပြရတော့မီးနဲ့ခွဲလို့ရရဲ့မရပါဘူးအော်ခင်ဗျားတို့လည်းကြီးတယ်တော့မီးပိတ်တာကြီးမီးဦးကြီးရွက်ပြီးတကလားပြိတ္တာဖြစ်နေတယ်ဆိုတော့ကြောက်ကြပါဗျာဒီဖြစ်ပြောတော့ဖြစ်ပြကြီးဟုတ်လားဒီလိုကြီးရပြီမိပိတ်တာဖြစ်နေတယ်ဆိုစာရဝရရေးတော့ကိုဆုံးတို့တူမှာပေါ့ဗျာပြီးတော့တဏှာဆိုင်ငရေများကြတော့ကောင်းမှတွေးပြီးပန်းပြီးဒီကာလကောင်းနဲ့တဏှာနဲ့ကိုမခွဲတော့ဘူးဆိုတာတွေပဲကြောက်ကြရတယ်ဟုတ်ပါဘူးအဲ့ဒီလိုဒုက္ခမိတော်မသာမိနေတယ်ဘယ်ခါကြရမှာခွဲမရတဲ့ခန္ဓာကိုယ်ဆိုတာကိုသဘောကျဟုတ်ပါဘူးဒါကြောင့်ခန္ဓာကိုယ်ကချင်းသဘောပေါ့ဗျာဟုတ်ပါဘူးလောဘဒေါသမောဟတွေကဒုက္ခပရိဒေဝတွေကမိတွေပဲတဲ့ဒါကြောင့်မိကောင်းဘယ်လောက်ရှိတော့7မိဟုတ်လားလောင်စာက15ကျောင်းဘောကြလောင်စာက10မှ10ပါ15ကျောင်း7မိလောင်ရင်တော့ခက်တယ်ခက်နေဆက်နေတယ်ဓမ္မတို့မိလောင်ပြောင်းများနေတော့ဩဒါပြန်ခင်ဗျားတို့ဒီ15ငနေနဲ့မိကများများဆိုလို့ရှိရင်ဖြင့်ရမ်းမှုန်လေးကသေးသေးဝိုင်းလာတဲ့မိတွေကငယ်ငယ်လေးဆိုရင်ဒီမိတောက်တာတော့မမြင်အောင်ပြားလဲရှာတွေ့မှာမဟုတ်ဘူးတော်ကြရလားအဲ့ဒါကြောင့်ခင်ဗျားတို့အသားတွေရိုးတွေဒီကားလို့ဆိုလို့ရှိရင်ပြန်တဲ့သုထားမယ်ဆိုရင်မင်းနဲ့တောင်းလို့ရှိမှာပဲတဲ့တို့ကသုလို့မရဘူးမိရပြန်တော်ကြရလားမိရပြန်လို့ပြာကြဆောင်းနေပြာတော်မှကြံစရာအကြောင်းမြင်လေရလားမြင်ပါဘူးတဲ့ဒါဖြင့်ဒီလံစာနဲ့မိနှစ်ခုစလုံးငိမ့်လို့ရှိရင်ပြန်တပည့်တော်တို့အန္တရာယ်ကျင်းဖို့လို့မဆိုနိုင်ဆိုနိုင်လားဆိုနိုင်ပါဘူးဘာကြီးလံစာလည်းတပည့်တော်လံစာဖြစ်လည်းမလုပ်တော့ပါဘူးခင်ဗျာမင်းလည်းမမွှေးတော့ပါဘူးခင်ဗျာလောင်စာနဲ့မိဖြင့်သိမ့်ရစီတော့တပည့်ကြလောင်စာနဲ့မိသိမ့်တော့ငိမ့်ရတော့ဒကာဓမ္မတွေဘယ်နဲ့သင်တော့ငိမ့်ရပါဘာသိမ့်လို့ဒကာဓမ္မတွေအဲ့ဒီငိမ့်ရသွားတဲ့သဘောအဲ့ဒီဒကာဓမ္မတွေဘယ်နဲ့သင်တော့ငိမ့်ရပါဘာသိမ့်လို့ဒကာဓမ္မတွေ
တော့ဘယ်ရမလို့လမ်းစာနဲ့မိတွေ့ကြည့်ပဲတပတ်ကြကြလားအခုပဲနေကြရတယ်နိဗ္ဗာန်ဆိုတာကဘာလဲအဲလမ်းစာညင်းတာမိငင်းတာလမ်းအဲလမ်းစာအဲလမ်းစာသိတပတ်ကြညင်းတာအဲလမ်းစာနဲ့မိတွေ့ဘာကြာမတော်လို့ဆိုတော့လောင်စာသိငင်းမှာပဲခင်ဗျားတို့လောင်စာသိကြည့်တော့ပြရမှာတော့ပြီပါလေခင်ဗျားတို့ညဘယ်လိုနေရအောင်ဆိုတော့လောင်စာလည်းမရှိလို့ခင်ဗျားမိပါလေမရှိတော့ခင်ဗျားတို့ဘယ်လိုနေရလဲငင်းရတဲ့နေရာနေရမယ်ဆိုတော့နိဗ္ဗာန်ကငင်းရတဲ့သဘောလေးတတ်တူရှိလောင်စာသိငင်းရတဲ့သဘောလေးတတ်တူရှိတော့နိဗ္ဗာန်ဘယ်မှာလုံးဖေးရမေးကြမလို့တော့ခင်ဗျားတို့အလုတ်သိမ့်တဲ့အချိန်မှာတွေ့မယ်။တပည့်ရလား။နိဗ္ဗာန်ရဲ့ကြီးပြားကြီးလားအလုတ်သိမ့်တဲ့ပုဂ္ဂိုလ်ကိန်းတဲ့နေရာမှာပဲရှိသလားအလုတ်သိမ့်တဲ့နေရာမှာပဲရှိတယ်လို့ဖြေရပါတော့ဗျာ။တပည့်ရလား။ကဲယနေ့ဒီရင်တော့ကြောင်း